စင်နာကြီးထိုးဖို့ရှင်းမင်းလည်းလိုပါသေးတယ်ကျွန်တော်ရှင်းရနေပြီးတော့ချိန်တနာရီလောက်ပေါ့အဲ့တော့ကျွန်တော်ကတော့ဒုတိယမြောက်ခေါက်ရောက်ရှိတာဖြစ်ပါတယ်ဒေသကကျွန်တော်လည်းယဉ်နေပြီးသားဖြစ်ပါလိမ့်မယ်အဲ့တော့ဒီတစ်ခေါက်ကျတော့ဆရာမမတိတာနဲ့ဆရာမင်းခိုက်ဆုဆန်တို့နောက်ကနေပြီးတော့ဒေသအာပါတရနားထောင်ရအောင်လို့ကျွန်တော်ကအစီအစုံကနေပြီးတော့ပြောရခြင်းဖြစ်ပါတယ်အဲ့တော့ဒီအင်ကပူမျိုးလေးဟာကျွန်တော်နဲ့အင်မတန်ရင်းနှီးတဲ့မျိုးဖြစ်ပါတယ်နှစ်တန်းသုံးတန်းလေးတန်းကြောင်းတက်ခဲ့တဲ့မျိုးလေးလည်းဖြစ်ပါတယ်အခုကျွန်တော်ရဲ့အကိုဟာဆိုရင်သူ့ရဲ့ငယ်ငယ်ချင်းဖြစ်သူဆရာမနဲ့အင်ကပူမျိုးသားဖြစ်သွားပါပြီနော်ဆွေမျိုးတွေတောင်ဖြစ်ကုန်ကြပါပြီအဲ့တော့ဒီအင်ကပူနယ်ဝင်းကျင်မှာဒီပိဋကတ်ထဲမှာဆရာမကျေစင်မှုဝေတို့ရောက်နေတယ်လို့လည်းသိရပါတယ်เนาะဆရာမပြီးတော့မှဘယ်နာမှာရောက်နေလဲတော့မသိဘူး။အော်ဆရာမဟုတ်ပြီ။မင်္ဂလာပါဆရာမကြီး။ကျွန်တော်တို့သိတာကကျေစင်မှုဝေဆိုတဲ့ကလောင်ကလေလုံချင်း10အုပ်လောက်ရေးပြီးတဲ့အထိရေးကတပြားမှမရဘူးလို့သိတာဟုတ်တယ်เนาะဆရာမ။ဆရာမကြီးတယ်။အော်ဒီကျေစင်မှုဝေဆိုတဲ့ကလောင်နာမည်ကကျွန်တော်တို့ငငယ်လေးကရင်းနေတာပါ။ဆရာမကကျွန်တော်တို့ထက်လည်းစောပါလေစာကြီးတာအဲ့တော့ဒီမတိုင်ငယ်ကဆရာမဝေဒီအင်ကပူနယ်ဘက်မှာရှိတယ်ဆိုတာလဲကျွန်တော်တို့သိရပါတယ်ဝန်တာတယ်နောက်ကျွန်တော်နဲ့ငငယ်ကကစားဘော်ကစားဘက်မဟုတ်ပင်မဲ့ကြီးလာတဲ့အခါစာရေးဘော်စာရေးဘက်ဖြစ်သွားတဲ့ကိုခွန်ချိုးနောက်ကိုခွန်ချိုးကြီးစီသေးလာပြန်သွားပြီလားမသိဘူးအော်စီသေးတဲ့ကိုချိုးကြီးရှေ့မှာဆိုတော့စာသမားတွေရှိတဲ့မြို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရေးကြတဲ့ချွေမတင်မဲ့ကစင်းကဘူးငုံတင်းမဲ့ကစင်းကရှားမမတိတာဆန်းချောင်းလဲပါတယ်ဆိုတော့ဒီနေ့ပွဲလေးဟာအမှတ်တရပါပဲเนาะအဲ့တော့ပြီးခဲ့တဲ့နှစ်ကလည်းကျွန်တော်ကဟောခဲ့ပြီပြောခဲ့ပြီအဲ့တော့ဒီတစ်နှစ်ကျွန်တော်ငယ်ငယ်ချင်းဖြစ်တဲ့အီကိုမောင်ဝါပေါ့เนาะသူကလည်းစာပေသမားပဲဒါပေမဲ့သူကစာပေသမားကဘယ်လိုစာပေသမားဖြစ်မလဲဆိုတော့ဘိုက်စာတာကိုပေပြီးနေတဲ့စာပေသမားဖြစ်မလားမသိဘူးเนาะตัวอติไม่เยื้ออเปียงเป็ดดิเยื้ออีโกมองวะဆိုပြီးတော့ဘောอ่ะလုံးอ่ะအဲ့တော့ကျွန်တော်တကယ်ချင်းကဒုတိယချင်းမြောက်ပြန်ပြီးတော့ဖိတ်ကြားတဲ့အတွက်လဲဝင်တာတယ်နောက်ဒီနေ့ပွဲမှာဧည့်သည်ဖြစ်ပါလာတဲ့ကျွန်တော်တို့နှမငယ်ဖြစ်တဲ့ဇိုင်းဆာမချက်မြနိုင်စင်သူလည်းပါတယ်ဇာမေခိုင်ဆူဆန်ရဲ့နှမငယ်တယောက်ဖြစ်ပါတယ်ဆိုတော့ဒီကနေ့ကျွန်တော်ပြောမယ့်ခေါင်းစဉ်ဒီမိုကရေစီနိုင်ငံတော်အသစ်ဆိုတဲ့ခေါင်းစဉ်လေးနဲ့ဟောတာပြောတာမျိုးမဟုတ်ဘဲနဲ့ဒီကနေ့တိုင်းပြည်ရဲ့အခြေအနေစာပေအမှုပညာရဲ့အခြေအနေအဲ့ဒီအပေါ်လေးမှာလက်တွေပါဝင်လှူရှားနေတဲ့ဆောင်ရွက်နေတဲ့သူတယောက်အနေနဲ့တွေ့ရကြုံရမြင်ရတာလေးတွေကိုဆွေးနွေးတဲ့အနေနဲ့တိုင်ပင်တဲ့အနေနဲ့ပြောခွင့်ပြုပါကျွန်တော်တိုင်းပြည်နိုင်ငံရဲ့အပြောင်းလဲမှာစာပေရဲ့အခန်းကဏ္ဍဟာအင်မတန်မှရေးကြီးပါတယ်ဘယ်အရာမှချက်ချင်းလည်ငင်ကြီးပြောင်းလဲကြတာမျိုးမဟုတ်ပါဘူးအဲ့ဒီလိုပဲဝေဖန်မှုတွေလေကံမှုတွေကြားကပဲကျွန်တော်တို့တိုးဝေ့ပြီးတော့အလုပ်တွေကိုလုပ်ကြရပါတယ်တခါတရံမှာကျွန်တော်တို့လုပ်နေတဲ့အလုပ်တွေကိုကျွန်တော်တို့ကိုယ်တိုင်တင်းပြချက်ပြဘဝင်မကြတာမျိုးရှိပါတယ်ဒါပေမဲ့အချိန်နေအချိန်ခါရလုပ်ရတယ်ခံရတယ်ပြောရတယ်ဆိုရတယ်ဆိုတဲ့အတိုင်းတာမျိုးဖြတ်တန်းရပါတယ်အဝေဖန်လည်းခံရပါတယ်စာပေဟောပြောပွဲလို့ကောင်းတဲ့တက်ပြီးရင်စာကြောင်းပေကြောင်းမပါဘူးနိုင်ငံရေးကြောင်းတွေပြောပြီးတော့ဒေသလက်ခုပ်တံကိုခြူပြီးတော့ခြူတယ်ဆိုတဲ့စကားလုံးကတကယ်တော့မကောင်းပါဘူးအဲ့ဒီလိုမျိုးဆောင်ရွက်ကြတယ်ဆိုတဲ့စကားတွေကိုကျွန်တော်တို့ကြားရတယ်ကျွန်တော်တို့ကစာပေသမားတွေပါစာကြောင်းပေကြောင်းပဲပြောချင်ဆိုချင်တဲ့သူတွေဖြစ်ပါတယ်ဒါပေမဲ့ပြည်သက်ရဲ့အခြေအနေကိုလိုက်ပြီးတော့တင့်တင့်လျောက်ပတ်တဲ့ဆုံးဖြတ်မှုမျိုးကိုကျွန်တော်တို့ပြောရပါတယ်ပြီးခဲ့တဲ့2010 2015ကာလမှာကျွန်တော်နိုင်ငံရဲ့နိုင်ငံကြီးရေချင်ဟာအင်မတန်နှိမ်ပါခဲ့ပါတယ်ဘုမင်းလင်းလင်းပြောရရင်2015ရွေးကောက်ပွဲမှာပြည်သူလူထုရဲ့ဆန္ဒမဲတွေမရောက်တဲ့အဖွဲ့အစည်းရှိကိုရောက်မသွားဖို့အတွက်ရောက်တဲ့ခေါင်းဆောင်ရှိကိုရောက်ဖို့အတွက်ဘယ်လိုမှခုနကငွေကြီးထောက်ပံ့အပေးကမ်းမပါဘဲနဲ့
Ani party wini mahuja ba bene, cenderu, betul gak mah kain siram mau bene, kau tu bawa nego, sama kerja bare. Enaga, saudara biar le, kau nengan tak kulong ye, abang le bawa mudi biro, cenderu mana ini mah thay nai, pawan pada jajan, siapa? Ano lelai biar ye no, ani ngane dah kalah ha, nengan ini jajan, ini dah nengne kalah lu, acah apian tamaya balik. Tadi dia naal le tu le si bare, tapi me ini dah ne bare. Jadi doa anak itu jodoh doa ada tu lebih dekat jaro. Atau jom le show mana? Jono biar kita buat sekarang sih kau lebih balik me. Baca jom jono doa di sekarang itu biar ada le. Baca jom nengah ini je neng neng lu. Tama lah le sura sekarang itu polong yang lu ba. Jauh bila pilih le di kami natong bila. Jauh doa aku jauh doa kah ma. Ini jauh aku usah ni le usah ilmu. Ini jauh ye parti jika dia. Ani juga ni naga ni biro, te doria ni biro, te long light ni ni kari, terus ini terus terlalu ni, susu bang kagusen, jono auto cuci biro biola ba, kagusen. Ani cuma ni kan orang suka jenjar awal ni, nanti orang selia ni sah biro, te long light ni boleh jengo, kau mau biro usah biro, nanti orang selia mah jenjar awal ni. Ani jono lu kan, ani auto cuci musuh lepas gua biola awal ni, he Louis, kami auto cuci musuh ini nanti jam eh. Jiba oh ni mati dia long life, kari rezeki rezeki tuan ni deh. So hari itu cuma macam orang biasa jawab ni. Enak kita bos ya deh. Bumi bapa ni cuka deh sajau mabih di lu. Kau ni ada biasa sebelah jono biasa biro, tung biasa deh. Nanti selesai punya mah. Bumi bapa ni cuka sajau makan di lu, di deh kau ni ada balu. Jom ni deh juga, ini jiwa ye. Uzi kongsong, ojo ini mukjib balik. Tak jono ubah ma, namun nabi aje, siapa? Ayo, jek cile doyar ini ma. Cewa bang cawang gue ni fuzi thari mewah nengah ma. Pernah apa dah ini apa? Wara maini, mewah dah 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 sura. Ini dah lapar eh, kongsi awak, mahu meja kisari. Mewah ini saya wal. Eh, belu bawa dah kongsi apa tuan ini dah ini di nengah ni ka. Belu bawa, cawang me sura. Dua kau seni me de, cawang ya dua. Hello, biar aje. Jangan lupa sahaja ambil jangan biar je ni. Time ni time ni je, cini ya. Nengah ini je cini. Aja, jangan lupa tiada sekarang ni biar gaya barai. Tapi ni jangan lupa memi bahu. Di sini nampak sangat nampak malas siapa ni bido abi. Nampak sejauh April ada ni mah, nasi soya buah ha, kawan yang nengah bi. Oh, di sini cini mah jangan lupa nubinya je cini aje. Biar biro senar barai. Hello. Bingkai ni kalau malu, nengah ini sekarang niam niam. Anu binya nenek, suap biro, biok aja deh. Tengah ni cuma malu pun, anu binya niam niam. Eh, tuh nengah ini sekarang malu, mabah mabah sih bo, mabah mabah sih sura ga. Nengah ini sura, jono lu nih. Sekarang ni, pada ni nih jauh ya sih bade. Hello, nengah ini nih, mabah dia awu sura, bingkai ni, nengah aja jauh aja kalau ha, biro lu lu ye, oh nauten lu nara ma. Suami gue ni dek kahjar lo, ani lo su ni dek su, no wala, nenek lo jenol lewe mare, tahu di dek doang san suci aja kan dek kompjau mare, ani sekarang gue nani gue jual sekarang apa, gue nani nengah ini malu aku sekarang mau punau dek, doang san suci tu ye, pengsan li dah ibu, jom li ni jual, neng gue nani nengah ini malu aku sekarang mau punau dek, lo lo yari nol dek, lo cia nol dek, tapi me, jong cie malu, malu ni apa dek. Sekarang pihon ini cecah kau ni, lapar ni sekarang itu biola dek, no? Tahun sanksi juga, di luli biola dek. Lupa dek, lulu ya biola dek. Nengah tu nengah naga, kau nengah ini, pada yang mabok dek. Tapi begini dek, siapa nasihin ke tak lama, no? Siapa nasihin tu rezeki lama, jaga cemah jaga me, no? Di rezeki lama jono lu belu satu bi biola melebo, no? Solo begini dek kalah boli, di luli biola baju. Begini dek kalah ma. Wenhari yang nengah ini, bapa dek ya bu, di luli ke dek. Tapi memang ini cina orang, tapi itu usaha ni ni parti aja lor. Tu parti ni betul ini, orang ini orang ni lu dulu, lu ini lu dulu. Tahu ni betul kan namu? Si sekarang ni, nampak ni namu, cina lu tuya balai. Hobi. Eh, orang cina lu betul ni dah asyik main lekuk dah me. Tu orang di lu sekarang ni jahat na. Tapi memang cina lu hari sekarang ni membiarlah, biarlah usaha lagi di lu bah. Ti cima. Tapi ni naga dua cina lu biarlah sujana malai, na. Sebab,
Ano di kene dong san tu ji pio ne bi, wena ni yana ngai ne pata lu yare, to to yong jei ma yong lo lo. Yong se mi so lo shen ye, sa be obio be tuan lu yare, a kana mu lo be lu yare. Na lo san ama dai ngai no wa so yin, chong shama li diya, doi chong shine shama li diya ko chino roa kana mu a pie, pan jia ta re. Wen sa bo diya tu ko chino lo shong ni yare, ka me duwa ke chema telephone la re, shen a shen, ana ba le shen, chema la lu mi yaro ba bu shen, chong hong ji ga, pin ya imu ga. Ani boi ko tuan bi diya kana mu lo yin. Tui me, ti me lu, cheng chau de, dua, cama melayu lo, bahu sih, ramu di jenaru, cungwa bade. Ano di kene dong, sanjut jibun le, sekarang lo, yang jei ma, yang lo ba, cene cie ma, kana mule, lo lo ya bade, wadana bayi sih mama dia kalu le, ya le, kosih wadana le, badi le, lo di ko, wangin kunyi sama belu le, ya nai bade, ko babi, taka piang le la le, cie ni, pia bade. Sabi hobi hobi le, di kah jiwa jaga lo. Cuma malah jiwa jadi siapa deh? Lungeri aku jiwa apa deh? Time dia naga ha, lungeri yang letih utai amalu, macam aku naja nolub jolis siapa deh? Ani lungeri ya, aku mau dengan lungeri pihpo lu apa deh? Ani dua sahgu macam ni pasi jemal deh. Tapi lu sabar sih jemal esro, yang dah si lu ba? Sabar lah, yang dah siapa deh? Tengi apa ni? Sabar cing apa ni? Kau ye orang nak dekuran, kau ye nak orang dekuran ni agak ni biro. Tu mian ye orang nak, tu mian ye nak orang dah, tu mian ye cuit, tu mian ye mien ni go. Asa ni ne, ngah ni ne, wen biro, kan sah biro ya bari. Ani tega cuit jauh ni, tu mien ni go. Emak dan tetan ni zinau ni, ni lah, tengah kau ni, asih bari. Tapi muka pihon ni ne, yad kuaroh. Lungai dia go, luji dia lo. Cheng do tuan ma, jinca si de, kisah apa cipta. Luin do cembiru aye, tangguh sangat ma mui biru, tangguh leza koma jauh sana le bojong sangat. Ada tuan ni ni, ngala caw ye asal si do, tetan do luli de, tan ni cheng do aye kau nanti apa cipta. Tapi ni ada tuan do luin leha, emi dah jinca de, atui jauh ni, atui jauh ni, atui mien ni ne, tapi aku usang nangai lagu, jenaru ledu ledu gaya ban. Sapa cina, lumayan dia aku cendol dua ma, jinca deh lu dia opsi, pusing pun ini. Kau jauh jenar juga, sapa si jenai. Tapi mana sapa deh lumayan ramai lili, tapi ya naga aku secara lili lu, jenar juga jom cile. Sapa deh nolong nari ha, secara deh. Sama pade nolong nari ka, secara aku. Tiada boleh, siapa deh. Kau jauh jenar juga sapa hobi hobi lu biro, sapa pu, tak dong ya deh. Kula tak mengaruhi muzik, sih tawan tan songai de, pada noda itu dah yang sekarang, alam di de, online tu ni lumer isu ini, kena dua maba, lain maba, kena hari dapun ini sah ini jauh lawa de, tuh de lumer ini ha, sabar biro, sabar de lumer ini ha, tuh de jare, sura udah yang sekarang, jauh jare, ini yang naga, dengan ini cina kan ini sekarang kalau, dengan ini jenaruh jahat ada demokrasi ni pada sekarang ini cepat, udah ngapa biro kita leh sura. Nengah ini seni di dalam hal ini, demokrasi seni ha, account zone ni, account zone lu jawab ada, udah ngah, account zone ni, awam yang boleh, kekai zone seni tak kupas ada, ho deh demokrasi seni ka, kau nara mana, tapi me, awam yang boleh, nengah asal ya me, kekai deh, tapi nala deh nengah tu nengah naru ye, letema, seni dong di sana biasa ne, nengah tu nengah naru ye, letema ma. Demokrasi sudah panggilan ha, lansana ini macam apa ni? Kita boleh tengok orang bani bari macam bawa u, cakap ni ni, ni naung bambu ni terlalu dah ba. Macam mati nama ni ni, kau tanya aku lupa dek. Senjeng dong dia aneh ni, nengah tu nengah dah ni le tema garap ni. Ani cakap lu, ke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  ni ada dek. Demokrasi panggilan ha, caci malan ini macam u dek. Atau sekali ha, tiga ni cima, atau kuyubu ame sekali macam apa ni? Cakap lu yang ada demokrasi ha, ini macam apa? Nunnya ni, cina ni pihak bar. Awak siapa kau ni? Jangan usah bila mari ni. Jika ni kau nak pihak orang San Suji ye, sekarang ha. Jika ni kau awak siapa kau? Senyum muli ni siapa? Jangan tu ya bar. Tapi cuma sekarang mah, jangan usah bila mari ka. Orang San Suji ni sah bar, biola. Tapi cuma sekarang mah, orang San Suji ka sah bila mari ni sah bar. Tapi macam ini sekarang ni, song jah ha, tu dua pihak ni lagu, awak siapa? Tuaya bari, jenar temar eh, anak aro, sejuna jen tulu, cipalai me,
ပညာအဖြင့်တွေ့ကြုံအဖြင့်တည်ရွယ်အဖြင့်ဂုံအဖြင့်အဲ့ဒီလိုအနေနဲ့တော့ခေါင်းဆောင်ဖြစ်တဲ့ဒေါက်ဆန်းစုကြည်ကကျွန်တော်တို့ထက်တာလွန်မှာလိမ့်မယ်ဒါပေမဲ့တိုင်းပြည်ပေါ်မှာထားတဲ့စိတ်စေတနာချင်းကိုနိုင်တဲ့လောက်ဆောင်ရွက်ကြခြင်းဆိုတဲ့အခြေအနေမှာအဲ့ဒီလိုစကားလေးတွေရှင်းနေတော့တယ်သွားပြီးတော့တူတာမျိုးကျွန်တော်တို့ဒီထားမိနေပါလေအဲ့တော့ဒီဘက်ရပိုင်းမှာကျွန်တော်တ
မှုနဲ့ပြောမယ်ဆိုရင်2016ဧပြီလ1ရက်နေ့ကစခဲ့တဲ့အစွမ်းတန်းဟာဒီကနေ့အချိန်မှာ9လကျော်10လအတွင်းမှာပဲရှိပါသေးတယ်လူတယောက်အနေနဲ့မွေးဖွားရမယ်ဆိုရင်9လလွယ်10လဘွားဆိုတဲ့ဒီမိုကရေစီတရေသားလေးဖြစ်ပါတယ်အဲ့ဒီဒီမိုကရေစီတရေသားလေးကနှစ်ပေါင်း90ကျော်ဖြတ်သန်းခဲ့ရတဲ့ခက်ခဲတွေကိုတနည်းအားဖြင့်အမိုက်ပုံကိုတနေနဲ့တရတဲ့ရှင်းဖို့ဆိုတာဘလို့မှမလွယ်ကူတဲ့ကိစ္စဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လက်ထဲမှာရှိနေတဲ့တရေသားလေးဟာကလေးလေးတယောက်ကြီးမင်းတို့လို့ဆိုရင်မွေးဖွားရမယ်ပြီးရင်ဒီကလေးလေးကခုနကကျွေးပြည့်စုံဆောင်ဆောင်ရင်းနဲ့လေးပထောက်ဘွားကနေဆန်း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 နဲ့လျှောက်ပြီးတော့သွားမယ်ရိုင်းမယ်လဲမယ်ပြန်ထမယ်အဲအဲ့ဒီလိုကနေပြီးတော့ကျွန်တော်နှဆောင်ခိုင်လာပြီးရင်ကြောင်းကြောင်းပြီးမယ်ကြောင်းကြောင်းပြီးမယ်အဲ့ဒီကနေတစ်ဆင့်ပညာသင်တဲ့အရွယ်လေးရောက်လာမယ်မူလာတန်းအလဲတန်းအထက်တန်းကျွန်တော်တို့ဒီလိုအဆင့်ဆင့်ဖြတ်တန်းရမှာဖြစ်ပါတယ်အဲ့တော့နှစ်ပေါင်း90ကျော်ပြီးမှရတဲ့အခွင့်အရေးဖြစ်တဲ့အတွက်ဒီတံမိုးကိုကျွန်တော်တို့ဘက်ကထားတတ်ဖို့ဒီအခွင့်အရေးလေးကိုပြန်လည်ပြီးတော့မဆုံးရှုံးဖို့ကျွန်တော်တို့အလုပ်လုပ်ရပါလိမ့်မယ်အဲ့ဒါကတော့ကျွန်တော်တို့ပြောနေကြစကားဖြစ်တဲ့စာဖတ်ဖို့တိုက်တွန်းရခြင်းဖြစ်ပါတယ်ဘာဖြစ်လို့စာဖတ်စေချင်တာလဲသောသောကပြောတဲ့တတိနားလေတဲ့နိုင်ငံသူနိုင်ငံသားတွေဖြစ်စေခြင်းနဲ့စင်ကျင်တုံတရားရှိတဲ့နိုင်ငံသူနိုင်ငံသားတွေဖြစ်စေခြင်းနဲ့ခေါင်းကပြောသလိုဘုံမေဘာမနဲ့ချုပ်ထားတဲ့စာချုပ်မပြည့်စုံလို့ခုံနေရတာဆိုတော့လူတယောက်အဲ့ဒီလူကအဲ့ဒီကြေးရွာမှာသူကအကြီးအကဲဖြစ်နေသေးတယ်ဒါအသိပြီးတော့ကောင်းလာတဲ့အခြေအနေမျိုးမဟုတ်ပါဘူးအဲ့တော့စာဖတ်စေခြင်းနဲ့အဲ့ဒီလိုစာဖတ်စေခြင်းနဲ့နေရာမှာကျွန်တော်နိုင်ငံအတွက်ခက်ခဲအသားစီးလေးတွေရှိပါတယ်အဲ့ဒါကတော့အခုနီးပညာနဲ့ပတ်သက်လို့တိုးတက်လာတဲ့ဒီတယ်လီဖုန်းတွေပေါ်များလာခြင်းအင်တာနက်တွေအသုံးများလာခြင်းစနစ်တကျမသုံးတတ်တဲ့အခါကျတော့အချိန်တွေငွေတွေကုန်ပြီးတော့အကျိုးမရှိဖြစ်နိုင်ပါတယ်တကယ်တော့ဒီအင်တာနက်လိုင်းတွေကနေပြီးတော့အကျိုးရှိအောင်လုပ်လို့ရပါတယ်ကျွန်တော်တို့ဆိုရင်ခရီးအသွားများပါတယ်ကျွန်တော်တယ်လီဖုန်းနှလုံးနဲ့တစ်လုံးကစာဖတ်ဖို့တစ်လုံးကတယ်လီဖုန်းဆက်ဖို့နှလုံးဆောင်ထားပါတယ်တောက်လျှောက်ကိုကခီးသွားနေရတာဖြစ်တဲ့အတွက်လမ်းပေါ်မှာပဲစာဖတ်ရပါတယ်သတင်းတွေကိုလည်းလမ်းပေါ်မှာပဲယူရပါတယ်ရေးစရာရှိတာတွေကိုလည်းလမ်းပေါ်မှာပဲတေးရပါတယ်မှတ်ရပါတယ်ရေးဖို့အတွက်ပြင်ဆင်ရပါတယ်ဆိုတော့ကျွန်တော်တို့အတွက်တော့ဒီအင်တာနက်လိုင်းတွေဟာအင်မတန်မှအကျိုးရှိပါတယ်အဲ့လိုပဲလူငယ်တွေကိုလည်းအကျိုးရှိရှိအသုံးချစေခြင်းနဲ့သုံးတတ်တဲ့လူငယ်တွေဖြစ်စေခြင်းပါတယ်အဲ့တော့လူငယ်တွေရဲ့စိတ်ထဲမှာစာဖတ်ခြင်းဟာဘယ်လောက်ထိအရေးကြီးသလဲဆိုတာလေးသိအောင်နမူနာလေးတစ်ခုပြောခြင်းနဲ့အဲ့တော့ဒီကနေ့ဒီမိုကရေစီရဲ့ဘိုးရီနိုင်ငံကြီးလို့ပြောကြတဲ့အမေရိကန်နိုင်ငံနဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်အမေရိကန်နိုင်ငံနဲ့ကျွန်တော်တို့နိုင်ငံကိုအလွယ်တကူနှိုင်းယှဉ်မယ်ဆိုရင်တော့ဧရိယာကျယ်ဝန်းအရဆိုရင်အမေရိကန်နိုင်ငံကကျွန်တော်တို့နိုင်ငံတဲ့အဆ30ကျော်လောက်ကျယ်ပြန့်ပါလိမ့်မယ်အဲ့တော့မြန်မာပြည်မြေပုံကိုပုံ30ကျော်ချဆွဲလိုက်ရင်အမေရိကန်ရဲ့နယ်နိမိတ်ဖြစ်မှာပေါ့မြန်မာနိုင်ငံရဲ့လူကြီးရ 51.4 ကိုသန်းလို့ပြောတယ်အလွယ်ပြောမယ်ဆိုရင်တော့သန်း90ပေါ့သန်း90ကျော်ပေါ့အမေရိကန်ရဲ့လူကြီးရမြန်မာနိုင်ငံရဲ့လူကြီးရတဲ့8ဆဆိုတော့သန်း400လောက်ရှိမယ်မြန်မာနိုင်ငံမှာပြည်နယ်တိုင်း14ခုရှိမယ်အမေရိကန်မှာပြည်နယ်90ရှိမယ်မြန်မာနိုင်ငံရဲ့အစိုးရတပ်တန်းဟာ9နှစ်ဖြစ်မယ်ပါတီတစ်ခုခုကိုရွေးချယ်ပြီးတော့မဲပေးရမယ်အမေရိကန်ရဲ့နိုင်ငံရေးတပ်တန်းကသမရကိုတိုက်ရိုက်ရွေးရမယ်သမရရဲ့တပ်တန်းက၄နှစ်ဖြစ်မယ်အဲ့ဒီသမရတယောက်ဟာပြည်သူလူထုကရွေးချယ်တယ်ဆိုရင်သမရတပ်တန်း20အထိတာဝန်ထမ်းဆောင်နိုင်တယ်ပြီးခဲ့တဲ့20နှစ်ကရာထူးကနေဆင်းပေးသွားတဲ့အိုဘားမားဟာ20တိုင်တိုင်တာဝန်ယူခဲ့တဲ့40မြောက်ပထမဦးဆုံးသောလူမဲသမရတယောက်ဖြစ်ပါတယ်ဒီကနေ့ဒေါ်နယ်ထရမ့်ဆိုတဲ့နောက်ထပ်သမရတယောက်ဒ
တက်လာပြီနိုင်ငံရေးတမားတယောက်မဟုတ်ပေမဲ့စစ်ဝေးတမားကိုစစ်ဝေးကိုခြေခံတဲ့ပုဂ္ဂိုလ်တယောက်အမေရိကန်တမားဖြစ်လာတယ်ရှင်းဆယ်ပြီးတော့ကမ္ဘာကြီးရဲ့အနာဂတ်ဘာဖြစ်လာမလဲဆိုတာဒါကျွန်တော်ဇက်ခုံပေါ်မှာကြည့်ရမယ့်အနေအထားဖြစ်ပါတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ဒါဟာအမေရိကန်နိုင်ငံသူနိုင်ငံသားတွေကရွေးချယ်လိုက်တဲ့တမားတယောက်ပဲဖြစ်ပါအဲ့တော့လူမဲတမားအဖြစ်မှတ်တမ်းတင်နိုင်ခဲ့တဲ့ဟိုဘာမှာအဲ့တော့ဒီနိုင်ငံနဲ့ကျွန်တော်တို့ရဲ့နှိုင်းယှဉ်မှုအဲ့ဒီနိုင်ငံမှာဒီမိုကရေစီနဲ့ပတ်သက်ရင်ဘိုးရီလိုပြောလို့ရတဲ့နိုင်ငံမှာလုံခဲ့တဲ့နှစ်200ကျော်ကအမေရိကန်လူပြူတွေကလူမဲတွေကိုကျွန်အဖြစ်အနိုင်ကျင့်ခဲ့ကြတယ်လူပြူတွေကလူမဲတွေကိုကျွန်အဖြစ်အနိုင်ကျင့်ခဲ့ကြပါတယ်ဆွေ90မျိုး90အချောင်းကိုဝတ္ထုကြီးရေးထားတဲ့နော်ဝတ္ထုရှိတဲ့ပုဒ်ရှိပါတယ် The Root ဆိုတဲ့နာမည်နဲ့ဆိုင်းဆံပေါင်းထုံးသူကဘာသာပြန်တော့ဇင်းမြင့်ဆိုတဲ့နာမည်နဲ့ဘာသာပြန်နေစာမျက်နှာ600 900လောက်ရှိမဲ့စာအုပ်ကြီးရွှေ90မြို့90အကြောင်းဖတ်လို့အင်မတန်ကောင်းပါတယ်အဲ့ဒီစာအုပ်ကြီးကိုဖတ်ပြီးတော့ကျွန်တော်ကဘုံတန်းဆိုတဲ့ကြံပြားလေးတစ်ပုဒ်တော်မှရေးပြခဲ့တယ်အဲ့ဒီမှာအမေရိကန်လူမဲတွေကတဏျာနဲ့တဏျာနဲ့ဆက်သွယ်ရင်သူတို့ကဘုံတန်းနဲ့ဆက်သွယ်လေးရှိပါတယ်သူတို့ဖမ်းမဲ့စီးမဲ့လက်နက်တွေကင်ဆောင်လာတဲ့လူပြည်တွေလာပြီဆိုရင်ဘုံတန်းကတစ်မျိုးအေးချမ်းနေတယ်တိတ်ဆိတ်နေတယ်တာယာနေတယ်ဆိုရင်ဘုံတန်းကတစ်မျိုး၄၅၆နှစ်လူပြည်ဘုံအယောရောက်လာတဲ့လူမဲတွေကိုခုနကကြီးကောင်ဝင်တဲ့အခါမှာလူရောင်ဝင်အောင်သူတို့ဓလိစရိုက်ရလစ်ကျင်ပေးတဲ့တန်တန်းတွေရှိပါတယ်အဲ့ဒီတန်တန်းတွေကိုသွားရတော့မယ်ဆိုရင်ပုံတန်းကတစ်မျိုးအဲ့တော့အဲ့ဒီဝတ္ထုကိုဖတ်ပြီးတော့ကျွန်တော်ကြံပြားလေးတစ်ပုဒ်တော့ရေးပြခဲ့တယ်ဟုတ်ပြီပြောချင်တာကအဲ့ဒီအမေရိကန်လူမဲတွေကလူလူတွေရဲ့အနိုင်ကျင့်ခြင်းကိုခံခဲ့ရတယ်အဲ့တော့လူလူတွေစားတဲ့စားသောက်ဆိုင်မှာလူမဲတွေလာစားခွင့်မရှိဘူးလူလူတွေစီးတဲ့ကားတွေရထားတွေလူမဲတွေစီးခွင့်မရှိဘူးလူမျိုးတွေပန်းဖြေတဲ့ပန်းကြံမှာလူမဲတွေခြေချခွင့်မရှိဘူးအဲ့ဒါပေါ်ပြီးတော့အဆိုပါဆုံးကတော့လူမဲများအားလုံးပညာသင်ကြားခွင့်မရှိစာအုပ်နဲ့လူမဲနဲ့အတူတူတွဲတွေ့ရင်ထောင်ချတဲ့အထိလူမျိုးတွေကအရေးယူတယ်အဲ့တော့ဒီကနေ့လူငယ်လေးတွေကိုကျွန်တော်တို့ကသိစေချင်တယ်ပညာသင်ကြားခွင့်ဘာဖြစ်လို့မပြည့်ချင်တာလဲလူလူတွေကလူမဲတွေကိုဘာဖြစ်လို့စာမတတ်စေချင်တာလဲစာမဖတ်စေချင်တာလဲဘာဖြစ်လို့ပညာမတတ်စေချင်တာလဲစာဖတ်တတ်သွားရင်ပညာတွေတတ်သွားရင်တွေးတတ်ခေါ်တတ်လာမယ်မျှော်မြင်တတ်လာမယ်ကိုယ့်ရဲ့နေနာမှုတွေကိုသိလာမယ်ဆုံးရှုံးမှုတွေကိုခံပြင်းလာမယ်အဲ့ဒီကနေတဆင့်တော်လံပုံကန်ခြင်းနဲ့စိတ်တွေပေါ်ပေါက်လာနိုင်တယ်စာမတတ်ခြင်းအဖြစ်ပညာနည်းခြင်းအဖြစ်လူပြူတွေကလူမဲတွေကိုအချာကြီးအုပ်ချုပ်လို့ရတယ်အနိုင်ကျင့်လို့ရတယ်ကြီးဝင်ချက်ကတော့ကျွန်သက်ရှည်အောင်လို့လူပြူတွေကလူမဲတွေကိုပညာသင်ခွင့်စာဖတ်ခွင့်မပေးခဲ့ဘူးအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်နိုင်ငံမှာဒီကနေ့လူငယ်တွေကိုစာအုပ်နဲ့လူငယ်တွေနဲ့အတူတူတွဲတွေ့ရင်ထောင်ချမယ်လို့တော့ဘယ်သူကမှထုတ်ပြန်ထားခြင်းမရှိဘူးဒါပေမဲ့ကျွန်တော်တို့လူငယ်တွေကလည်းထောင်ချခံရစရာအကြောင်းမရှိပါဘူးဘာဖြစ်လို့လဲဆိုတော့သူတို့နဲ့စာအုပ်နဲ့တွဲတွေးဖို့ဆိုတာလွယ်တာမှမဟုတ်ပဲသူတို့ကဖတ်မှမဖတ်တာဟုတ်အဲ့တော့စာမဖတ်စေချင်တဲ့ရည်ရွယ်ချက်ပညာကောင်းမတတ်စေချင်တဲ့ရည်ရွယ်ချက်ဟာကျွန်သက်ရှည်အောင်လို့ပါဆိုတဲ့စကားကလွဲပြီးတော့ကျွန်တော်တို့မှတခြားပြောစရာစကားမရှိတဲ့လောက်ဖြစ်နေပါလေဒါကြောင့်မလို့နှစ်ပေါင်း50ကျော်ဖြတ်သန်းခဲ့ရတဲ့ကျွန်တော်တို့နိုင်ငံရဲ့အခြေအနေရဒီကနေ့အခြေအနေမှာဒီမိုကရေစီနဲ့ထိုက်တန်တဲ့နိုင်ငံသူနိုင်ငံသားတွေအဖြစ်တသက်ပြဖို့အတွက်ကျွန်တော်တို့ထူးချွန်တဲ့ထက်မြက်တဲ့ပါပါနတ်နတ်ရှိတဲ့နိုင်ငံသူနိုင်ငံသားတွေအဖြစ်ကိုရောက်ဖို့တက်ညီလက်ညီနဲ့စူးစမ်းရပါလိမ့်မယ်။ဒါကြောင့်စဖတ်ဖို့တိုက်တွန်းရခြင်းဖြစ်ပါတယ်။တကယ်တော့အာနာနာနဲ့တိုက်တွန်းရတာဖြစ်ပါတယ်။ဘာဖြစ်လို့အခုကြောင့်မှစင်ပေါ်တက်ပြီးစဖတ်ဖို့တိုက်တွန်းရတာလဲဆိုတော့ကျွန်တော်တို့သင်ခဲ့ရတဲ့ပညာရေးကမလုံလောက်လို့ဖြစ်ပါတယ်ကျွန်တော်တို့သင်ခဲ့ရတဲ့ပညာရေးကမလုံလောက်ပါဘူးတော့ဒီအင်္ဂဗုံမျိုးလေးကကျွန်တော်ရဲ့ငယ်ဆရာဆရာမတွေရှိတဲ့မျိုးလေးပါကျွန်တော်အကြောင်းဆရာကြီးနော်ဦးချီအောင်ရှိပါတယ်ကျွန်တော်တို့ဆရာမတွေရှိပါတယ်ခုချိန်ဒီတက်ရှိတင်ရှားရှိကြပါတယ်ဆရာမဒေါက်တာအောင်တို့ဆရာမဒေါက်တင်နေကြီးတို့ရှိပါတယ်အဲ့တော့ကျွန်တော်တို့ငယ်ဆရာဆရာမတွေဘယ်လောက်တော်တယ်ဆိုတာလဲ
ကျွန်တော်မိဘများသိပြီးသားဖြစ်ပါတယ်သို့တော့ကျွန်တော်နိုင်ငံရဲ့ပညာရေးကတဖြည်းဖြည်းတိုးတက်လာမယ့်အစားဆုပ်ယုပ်ကြဆင်းလာတာကိုကျွန်တော်တွေ့ရပါတယ်ကျွန်တော်ကိုယ်တိုင်ဘဝရဲ့အတန်မိုးဝမ်းကြောင်းအနေနဲ့ကျူရှင်ဆရာဖြစ်အတန်မိုးဝမ်းကြောင်းပြုရတဲ့အခါမှာပညာရေးကိုပို့ပြီးတော့နားလည်လာပါတယ်အဲ့တော့ဒီစင်ပေါ်နေပြီးတော့စာဖတ်ဖို့တိုက်တွန်းရတာအာဏာနာနဲ့တိုက်တွန်းရတာဖြစ်ပါတယ်ပညာရေးကအာမကိုရတဲ့အတွက်ပညာရေးမှာတခါလဲပူရဲပြီးတော့ပါသိမ့်တဲ့အချက်ဟာမပါခဲ့တဲ့အတွက်ပြောရခြင်းဖြစ်ပါတယ်ကျွန်တော်သူငယ်တန်းကနေ10နှစ်ထိကျောင်းတက်တာ17နှစ်ကြာပါတယ်သူငယ်တန်းကနေ10နှစ်ထိ17နှစ်ကြာအောင်သင်ရပါတယ်နော်စကားမဆက်ဆာမကျေစင်မှုဝင်ဆိုလို့ရှိရင်ဒါကျောင်းဆာမလို့ကျွန်တော်သိထားပါတယ်ဟုတ်တယ်နော်ဆာမဆိုတော့ကျွန်တော်တို့ဆာဆာမတွေကိုလေးစားပါတယ်သူငယ်တန်းကနေ10နှစ်ထိကျွန်တော်17နှစ်သင်တာသင်တယ်ရှာဝင်နေအင်ဂျင်နီယာတွေအပါထားပါဘွဲတဘွဲရဖို့အတွက်ကျွန်တော်တို့နောက်ထပ်3လနှစ်လောက်သင်ကြရတယ်ဒါဆိုရင်သူငယ်တန်းကနေဘွဲ့ရတဲ့အထိကျွန်တော်တို့ပညာသင်တဲ့အချိန်ဟာစုစုပေါင်းဘယ်လောက်ကြာမလဲ15နှစ်လောက်ကြာတယ်အဲ့တော့15နှစ်လောက်ကြာပြီးမှကျွန်တော်တို့ကကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့လူငယ်တွေဖြစ်ရမယ့်အစားအနာဂတ်မရေရာမသေးကြတဲ့လူငယ်လေးတွေများနေတာကိုတွေ့နေရပါတယ်တိုင်းပြည်တွင်းနိုင်ငံတွင်းလူနေတာကဘွဲ့ရပညာတတ်အလုံးနဲ့အကိုင်နဲ့ဂုံသိက္ခာနဲ့တဖက်တစ်ပါးကတိုင်းတို့ပြည်သူဆောင်ရနိုင်တဲ့အားကောင်းပေါင်းတဲ့လူငယ်တွေလိုချင်တာဖြစ်ပါတယ်ဖြစ်ရမှာဖြစ်ပါတယ်ဒါပေမဲ့ခုကျွန်တော်ရထားတာကဝဲရသလားလို့မေးရင်မေးတော့စာရွက်ကလေးတည်းပဲထုတ်ပြပါတယ်ဝဲလို့ယူဆရတဲ့စာရွက်ကလေးတည်းပဲထုတ်ပြပါတယ်ပညာတတ်သလားလို့မေးတော့အမေခံရတဲ့ကလေးလေးကခေါင်းလေးကုတ်ပြီးတော့ဖြေပါတယ်တတ်လားမတတ်လားမသိကြဘူးဆရာတတ်လားမတတ်လားမသိကြဘူးတဲ့ပင်တတ်တာမသေးကြပါပဲဆရာရဲ့အလုံးမရတာတော့သေးကြတယ်တဲ့အလုံးမရတာတော့သေးကြတယ်အလုံးမရတဲ့အတွက်လူငယ်တွေဟာတကယ့်ကိုလမ်းပြောက်တဲ့လူငယ်တွေအဖြစ်မရေမရာနဲ့ဖြတ်တန်းနေရပါတယ်တကယ့်ကိုကဘွဲတခုခုရပြီးတော့မှကွန်ပျူတာသင်တန်းထပ်တရတာမျိုးစင်ငိုင်သင်တန်းထပ်ပြီးတော့လေ့လာရတာမျိုးအင်္ဂလိပ်စာစကားပြောတတ်အောင်အစရှိတဲ့တကယ်တော့ဒါတွေဟာတက်လေကောင်းလေဆိုတဲ့ပညာတွေဖြစ်ပါတယ်အဲ့ဆိုလိုတာ15နှစ်လုံးလုံးသင်လိုက်တဲ့ပညာဟာကျွန်တော်တို့လောကကြီးကလိုချင်တဲ့အချက်လက်တွေဘာလို့ထည့်သွင်းမပေးနိုင်တာလဲအဲ့တော့ကျွန်တော်တို့နားလည်သလောက်ကတော့ကျွန်တော်တို့နိုင်ငံရဲ့ပညာရေးဟာဒါသင်ဒါကျက်ဒါမေးဒါဖြေဒါအခုလူချင်းမိပါများလဲသိကြမှာပါပုံစံခွက်ထဲကပညာရေးဖြစ်နေတယ်ရပ်ပါမဲ့နေတဲ့ပညာရေးဖြစ်နေတယ်နှလုံးသားမပါတဲ့ပညာရေးဖြစ်နေတယ်ခံစားချက်ပျောက်နေတဲ့စေယုတ်ပညာရေးလို့စက်တူရေးပညာရေးလို့ဖြစ်နေတယ်အဲဒီ15နှစ်ဟာတိုင်းပြည်အတွက်နိုင်ငံအတွက်မိသားစုအတွက်နောက်ဆုံးကိုယ့်ကိုယ်ကိုယ်အတွက်လုံလောက်တဲ့ပမာဏဖြစ်တင်ပါရဲ့နဲ့ကျွန်တော်တို့လိုချင်တဲ့ပုံမှန်သဏ္ဍာန်အရေးသွေးကိုပြည့်မီအောင်မရတဲ့အခြေအနေမျိုးကျွန်တော်တို့ကိုယ်တိုင်အပါအဝင်ပြင်ဆိုင်နေရပါတယ်အဲ့တော့အကြောင်းမှသင်ခဲ့တဲ့15နှစ်ကတသက်လောကကြီးကလိုချင်တာကတသက်ဖြစ်နေပါတယ်15နှစ်ကတသက်လောကကလိုချင်တာကတသက်ဖြစ်နေပါတယ်။ကျောင်းသင်စာတွေကတသက်တကယ်ပညာတွေကတသက်ဖြစ်နေပါတယ်။အဲဒီ15နှစ်ကတသက်ဘာသာရေးကတသက်ဖြစ်နေပါတယ်။လူမှုရေးနိုင်ငံရေးစီးပွားရေးကတသက်ဖြစ်နေပါတယ်။စာပေအမှုပညာကိတာတသက်ဖြစ်နေပါတယ်။ဆိုတော့အဲဒီ15နှစ်လုံးလုံးသင်ပြီးမှလောကကြီးကလိုချင်တဲ့အကြောင်းအရာတွေကဘာဖြစ်လို့တသက်စီဖြစ်နေရတာလဲ။ကျွန်တော်ရန်ကုန်မြို့မှာဘော်ဒါတောင်လေးတစ်ခုဖွင့်ထားပါတယ်။ကျွန်တော်သားကိုယ်တိုင်ဒီနေ့ဟာ10တန်းចောင်းသားတယောက်ဖြစ်ပါတယ်။တကယ်ကြတော့ကျွန်တော်ခီးရနေပြန်လာတယ်။ចောင်းမှာဆေးရည်နှစ်ယောက်ရှိပါတယ်။တော့တယ်လီဖုန်းလမ်းဆက်ပါတယ်။ကဲကလေးတို့ရေဆရာပြန်လာပြီနောက်ကြမယ်။အဲ့တော့မနေ့ပြန်ចောင်းမှာဆွန့်ကပ်ဖို့ရှိတယ်။အဲ့တော့ကျွန်တော်ရက်ွက်ထဲမှာဒီကုံမျိုးသိမြောက်ပိုင်းမှာမစိုးရင်စာတင်လိုက်ရှိပါတယ်။ပြီးတော့ဦးတင်ပါတယ်ဗျ။အဲ့တော့တပည့်တို့လှမ်းပြီးတော့မှားပါတယ်။ဦးစင်းရှိကိုသွားသွားလျှောက်ပါ။ဆရာကဒီနေ့ခီးရပြန်လာတာနောက်ကြနေတယ်။ဦးစင်းပါဝင်ငါးပါးအကြောင်းကိုကြွပါဗျာထက်ကောင်နေတေချာရှောင်းတော့အာယုံဆုံးမဟုတ်ဘူးနော်အာယုံဆုံးဆိုဘာမှကတ်ဆရာမရှိဘူးဖြစ်မယ်နေစွန်ဦးစင်းပါဝင်ငါးပါးကြွပါဗျာတော့ရှောင်းဆရာကိုယ်တိုင်လာပြင့်မယ်လို့ပြောကျွန်တော်တယ်လီဖုန်းထဲကနေမှားပါတယ်အသက်25နှစ်လောက်ရှိတဲ့ခုနကဘွဲ့ရပညာတတ်လို့ပြောရမယ်ကျွန်တော်တပည့်တပည့်ကျော်စေးနှစ်ယောက်လာမကုန်ခင်လာကတောင်းနေရှိတဲ့ကောင်နှစ်ကောင်လာမကုန်သေးဘူးလာကတောင်းပြီသူတို့ကျောင်းသားဘွားတော့ကျွန်တော်လာကမှန်မပေးဘူးသူတို့စေးရေးလို့တော့လာမကုန်ခင်လာကကြိုကြိုတောင်းနေ
တကယ်အမျိုးကောင်းသားလေးတွေပေါ့တယ်လီဖုန်းတွေကလည်းကျွန်တော်ကိုပြန်ပြောပါတယ်ဆရာတဲ့ဒီမိဟာခိုင်းပါဆရာတဲ့ဖုန်းကြောင်းတော့မလွတ်ပါနဲ့တဲ့ဟာဘာဖြစ်လို့လဲကွာလို့ဆိုတော့ပြန်ဖြေပါတယ်ဖုန်းကြီးတွေနဲ့စကားပြောတတ်ဘူးဆရာဖုန်းကြီးတွေနဲ့စကားမပြောတတ်ဘူးကျွန်တော်ကြောင်းက15နှစ်ကတတ်တတ်ဘာသာရေးကတတ်တတ်ဖြစ်နေတယ်ရှင်မယားဒီလိုလိုစာညီမညီရဲ့တပည့်တွေပါဗျာအဲဆရာကခီးလုံနေလို့ပါဗျာမနေ့ပြန်ကြောင်းကိုကြွားပါဗျာငါပါဗျာဦးစင်းပါပဲငါပါကြွားအောင်ပါဗျာနေဆုံးဗျာအာယုံဆုံးမဟုတ်ဘူးနော်ဗျာနေဆုံးဗျာဆရာဒီကိုယ်နိုင်လာပြင်မယ်ပြောပါတယ်ဗျာပြီးတော့မှပြန်ကန်နေကြပါဦးစင်းတွေကိုနောက်ချင်နောက်ခဲ့ပေါ့တပည့်တော်တို့ပြန်ကြွားလိုက်ပါအောင်မယ်ဗျာလှုပ်ချင်လှုပ်ခဲ့ပေါ့အခုတော့တခွန်းနဲ့ပဲပြောတယ်မိမိဟာခိုင်းဆရာတဲ့ကျွန်တော်ဘုန်းကြီးတွေနဲ့စကားမပြောတတ်ဘူးတဲ့အဲ့တော့စကားနဲ့လုံးလုံးသင်ခဲ့တဲ့ပညာရေးနဲ့လောကကိုဆက်ပြီးတော့ရှောက်လန်းမှုလိုချင်တဲ့အချက်တွေနဲ့ဟာအနှဲငယ်တော့လွဲနေတယ်ကျွန်တော်ကပြောနေတာအများစုတွေဖြစ်ပါတယ်နော်အဲ့ဒီကြားထဲမှာအခက်ခဲတွေကြားထဲမှာထူးချွန်ပြောင်ပြောင်တဲ့တော်တဲ့တဲ့တဲ့မှန်ကန်တဲ့လူငယ်တွေလည်းရှိပါတယ်သိကြတယ်အဲ့လိုရှိခဲ့တယ်ဆိုရင်လည်းအဲ့လူငယ်တွေကစာနဲ့ပေနဲ့မဝေးလို့ပဲဒီလိုပဲပြောရပါလိမ့်မယ်ဟုတ်ပြီအဲ့ဒီ15နှစ်ပညာရေးနဲ့ကျွန်တော်တို့လိုချင်တဲ့အချက်တွေနဲ့လွဲနေတယ်ဒါဆိုရင်ကျွန်တော်တို့လူကြီးမိဘတွေကရောကျွန်တော်ကိုယ်တိုင်ဆယ်တန်းသားတစ်ယောက်ရဲ့အဖေနော်ကျွန်တော်ကသားနှစ်ယောက်ရှိတယ်တစ်ယောက်ကဆယ်တန်းဖြစ်မယ်တစ်ယောက်ကသုံးတန်းဖြစ်မယ်ကျွန်တော်တို့လူကြီးမိဘတွေကိုယ်တိုင်ကရောကျွန်တော်တို့ကလေးတွေပေါ်မှာထားတဲ့ပညာရေးနဲ့ပတ်သက်တဲ့သဘောထားမှန်ရဲ့လားအခုဒီမှာကျွန်တော်လူကြီးတွေလက်တွေ့ရတယ်လူငယ်တွေလက်တွေ့ရတယ်အဲ့တော့စကားကပြောရတာကောင်းပါတယ်ကျွန်တော်ပြန်ဖြေပေးဖို့မလိုပါဘူးကျွန်တော်ပေးလိုက်တဲ့မိကွန်းလေးကိုမိကွန်းလေးကိုပဲအုံနောက်ထဲတော့လကောင်းနှလုံးသားတဲ့လကောင်းတော့လကောင်းရောက်သွားစေချင်ပါကျွန်တော်တို့ကရောကျွန်တော်တို့ရဲ့ကလေးတွေပေါ်မှာထားတဲ့သဘောထားမှန်ရဲ့လားဘယ်လိုကလေးကိုကျွန်တော်တော်တယ်လို့သတ်မှတ်ပါသလဲကျွန်တော်မဖြေပေးပါနဲ့မိဘများစဉ်းစားရုံပါပဲဘယ်လိုကလေးကိုကျွန်တော်တို့တော်တယ်လို့လိမ်ပါတယ်လို့ပြောပါသလဲစာကျက်နေတဲ့ကလေးလိမ်ပါတယ်ဟုတ်ပါတယ်နော်အကြံများအပြင်စာကျက်တဲ့ကလေးနေပါလေတနေ့တနေ့မှမှအောင်ရင်မဆိုးဘူးတို့တို့ကြုံအောင်မယ်ဆိုရင်တော်တာပေါ့အဲ့ဒီကလေးမင်းချေကျော်လက်ချော်တကူလုံးချော်ပြီးကြာရင်တော့အဲ့ဒီကောင်သုံးစားလို့မရဘူးဖြစ်တော့ဆိုတော့ကျွန်တော်တို့ကကျွန်တော်တို့မွေးထားတဲ့ကလေးတွေကိုတော်တယ်မတော်ဘူးသိနေမသိဘူးဆုံးဖြတ်တာဟာကျောင်းစာတစ်ခုထဲနဲ့ဆုံးဖြတ်တယ်လို့ဖြစ်နေတယ်တကယ်တော့ကျွန်တော်တို့ရဲ့ခေါင်းထဲမှာရှိတဲ့အုံနောက်ဟာအဲ့ဒီစာတွေကိုအလွတ်ကျက်ယုံတက်တက်ထည့်ထားတာမဟုတ်ပါဘူးဒီကနေ့လို့ကွန်ပျူတာခင်ပါဆိုရင်ပို့ဆိုးတာပေါ့ကွန်ပျူတာတပ်ပညာနဲ့အပင်မခံပြီးကျက်နေကြမလို့တဲ့အချက်တွေတကယ်အသုံးပြုရမယ်ပညာရက်တွေဒါတွေကိုကျွန်တော်တို့ကပင်မခံပြီးတော့ကျက်နေမှတ်နေရတဲ့သဘောမျိုးရှိပါတယ်အားလုံးကိုဂလန်တိုက်ပြီးတော့ကျွန်တော်ပြောခြင်းမဟုတ်ပါဘူးချုပ်ကြက်ရမယ်မှတ်ရမယ်စာရီလည်းရှိတယ်ဆိုတာကျွန်တော်နားလဲပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ကလေးတွေရဲ့ခေါင်းထဲမှာရှိတဲ့အုံနောက်ဟာစာကြက်ဖို့တက်တဲ့တခုတည်းအတွက်ထည့်ပေးထားတာတော့မဟုတ်ဘူးကျွန်တော်လူကြီးတွေပြောကြတယ်ညံနီညံနဲ့လို့ပြောကြတယ်ညံနီညံနဲ့အဲကျွန်တော်ညံရောင်စုံရှိတဲ့အကြောင်းပြောချင်တာဖြစ်ပါညံရောင်စုံရှိပါတယ်ညံနီညံနဲ့ညံပြားညံဝါညံလိမ်မောညံစတော်ဘယ်ရီညံထောပအိုးဆုံးနေတာပဲအဲ့ဒီအုံတော်ထဲမှာရှိတဲ့ညာအစုံလုံးလို့ရပါတယ်ကလေးလေးတယောက်ဟာစာရီကိုတွတ်မရပင်မဲ့အားကစားမှထူးကျွန်တဲ့ကလေးတယောက်ကရောလူတစ်လုံးသူတစ်လုံးမဖြစ်နိုင်ဘူးလားဟာမြန်မာနိုင်ငံကွာဒါအင်္ဂလန်မှမဟုတ်ဘဲတို့နော်ဒေးဗစ်ဘက်ခမ်းတို့ရော်နယ်ဒိုတို့အားကြလို့ရမလားကွာလို့အငေါ်တူးပြီးမပြောစေချင်ပါဘူးမြန်မာနိုင်ငံလည်းမြန်မာနိုင်ငံလည်းရောပွင့်လင်းနေတဲ့အချိန်ဖြစ်ပါတယ်ညီမလေးစားအားသာသမားတွေကသိန်း30အစိတ်30လာစာရတဲ့သူတွေဖြစ်ပါတယ်သူတို့ရတဲ့လာစာမနှဲလာပါဘူးဆိုတော့စာရီကိုတွတ်မရပင်မဲ့အားကစားမှာထူးကျွန်တဲ့ကလေးတယောက်ကလည်းလူတစ်လုံးသူတစ်လုံးဂုံသိက္ခာရှိတဲ့လူတစ်ယောက်ဖြစ်နိုင်ပါသလားဖြစ်နိုင်ချေရှိပါသလားလက်ခံပါသလားစာရမှကလေးတွေကိုတော်တယ်လို့သတ်မှတ်ချင်တာလားအချမ်းပြုတ်တော်တဲ့ကလေးမလေးတယောက်ကရောစားတော့မရဘူးဗျာစားတော့မရဘူးအဲ့ကောင်မလေးကနည်းနည်းညံထိုင်းနေဆိုပါစို့ဒါပေမဲ့အချမ်းပြုတ်တော်တယ်ဗျာအဲ့ဒီကလေးမလေးကရောနာမည်ကျော်သမင်းတိုင်ပိုင်ရှင်ကြီးအောင်မဖြစ်နိုင်ဘူးလားဒီကနေ့ရန်ကုန်မှာရှိတဲ့ဓနုပြူတော်စောကြီးတို့ခိုင်ခိုင်ကျော်တို့ဆိုသမင်းဆိုင်
ခမင်းဆိုင်ပိုင်ရှင်နေရမိဖို့ကြောင့်တည်းမှာစားထိုင်ချက်နေတာမဟုတ်ဘူးနော်ခမင်းထိုင်ချက်နေတာအဲ့ဒီခမင်းဆိုင်တွေကိုကျွန်တော်တို့ကကားကြီးကားငယ်နဲ့တွားပြီးတော့တန်းစီပြီးတော့ပတ်စာ9000 1000ကိုအလူရသွားပေးနေတာနော်ချီလေးကကောင်းလို့ပါတို့ငပိရေပြော်လေးကကောင်းလို့ပါတို့ဝက်သားနဲ့ပုံရည်ကြီးနဲ့ချက်တာကောင်းလို့ပါတို့ ਨੇ ကျွန်တော်တို့တန်းစီပြီးသွားစားနေတာနော်အဲ့တော့ချက်ပြုတ်တော်တဲ့ကလေးပါလေးတယောက်ကလည်းလူတစ်လုံးသူတစ်လုံးဖြစ်နိုင်ပါတယ်အချုံလောက်တော်တဲ့ကလေးလေးတယောက်ကရောနာမည်တော်ဒီဇိုင်နာတယောက်မှဖြစ်နိုင်ဘူးလားအဲ့ဒီလိုပဲအစိုးကရေးတီတော်တဲ့ကလေးတယောက်ကရောဒီကနေ့လို့နော်အင်မတန်မှလွတ်လပ်ပွင့်လင်းတဲ့အချိန်မှာနိုင်ငံတော်အမှုပညာသမားတယောက်မဖြစ်နိုင်ဘူးလားအဲ့တော့မိဘတွေကိုကျွန်တော်တို့ကသိစေချင်တာဒီကိုသားသမီးဟာဖြစ်နိုင်ခြင်းမြောက်များစွာရှိတယ်ဆိုတာကိုသိစေချင်တာပါမိဘတော်တော်များများကလေးတွေကိုစာချက်ခိုင်းမယ်ပြုခိုင်းမယ်အဲ့ဒီမိဘလေးနဲ့ပြောင်းပြန်ရတော့ကျွန်တော်ပဲကျွန်တော်ကခီးတွေသွားတာများတယ်အိမ်မှာရှိတာနည်းတယ်ဒါပေမဲ့ကျွန်တော်သားရဲ့အခြေအနေကိုကျွန်တော်ဇနီးတွေကကျွန်တော်ကို message နန်းနန်းပို့နေတဲ့အတွက်ကျွန်တော်သိနေရပါတယ်ကျွန်တော်သားကအသိမဆိုးပါဘူးအဆိုးကြီးလည်းမဟုတ်ပါဘူးအလိမ္မာကြီးလည်းမဟုတ်ပါဘူးဒါပေမဲ့ဖေတယောက်အနေနဲ့လက်ခံနိုင်ပေါ်ရာရှိပါတယ်ကျွန်တော်ကတော့အိမ်မှာရှိတဲ့ရက်များကျွန်တော်သားကတနေ့ကစာကြီးပဲလုပ်နေတဲ့နေ့ဆိုကျွန်တော်ကဆူတာဟဲ့ကောင်မင်းမနေ့တရားစာကြည့်နေ့လေလဲစာရည်ကြည့်စာရီအဲ့လိုမကြည့်နဲ့ကွာဖေမကြိုက်ဘူးလို့အပြင်ထွက်ပြီးလေလေးပါလေးရှူဂီတာကောက်ကိုက်တချင်းလေးပါလေးတီးဆိုသားကြီးဆိုအစားရှိသဖြင့်ကျွန်တော်သားကိုတငယ်ချင်းပေါင်းပေါင်းပါတယ်အဲ့တော့သားကလည်းပြောပါတယ်ဟာစာကြီးပဲကြည့်နေတာမဟုတ်ပါဘူးဖေကမနေ့ကစာပွဲဖြေစာရှိလို့ပါအဲ့တော့ကျွန်တော်အိမ်မှာရှိတဲ့ရေလေးကြည့်တယ်သူ့ကိုအကဲခတ်ကြည့်တယ်ည2နာရီလောက်မှဘောလုံးဝဲလာတာဒီကောင်ဘောလုံးဝဲထားကြည့်တယ်အဲ့2နာရီရတယ်4နာရီလောက်ဘောလုံးဝဲကြည့်တယ်ပြီးပြီးတော့အိတ်တယ်မနေ့တိုင်းတော့အဲ့လိုဘောလုံးဝဲကြည့်ရရဆိုရင်7နိုင်9နိုင်လောက်ဒီအိတ်တယ်ဆိုလိုတာကကျွန်တော်သားသူလုံးစားရှိတယ်သူ့အတူလုံးနေပါတယ်ကျွန်တော်လည်းသူ့ကိုပြောပါတယ်ငါသားမင်းနံပါတ်1ချက်ကျမကြီးကောင်းမလို့လေနံပါတ်1ချက်အမှုပညာကိုစိတ်ဝင်စားတဲ့သူကအမှုပညာဝင်စာရှိဖို့လိုတယ်အဲ့ဒီဝင်စာရဲ့အခြေခံကတော့စာပေဖြစ်တယ်မင်းစိတ်ဝင်စားတဲ့တခြင်းနေရာလဲစကလုံးနေနဲ့ဖွဲ့စည်းရတာအဲ့ဒီစကလုံးနေဘယ်ကလာလဲစာပေတဲ့ကလာတယ်မင်းဖေကိုယ်တိုင်စာရေးဆရာကပြဆရာကွာအိမ်မှာလည်းစာအုပ်တွေအများကြီးပဲကွာဇာတ်သမင်ကားတယ်ကွာအဲ့ဒီဇာတ်သမင်မှာစုံငူပြောနေတာစာပေကလာတယ်ကွာရုပ်ရှင်တွေရိုက်တယ်ကွာဇာတ်လမ်းတွေဖွဲ့တယ်ကွာစာပေတွေကစကလုံးတွေကလာတယ်ကွာအဲ့တော့ငါသားမင်းအမှုပညာဘုံမှာစိတ်ဝင်စားရင်တော့အခြေခံဟာရေတောင်းမြေဟာစာပေတော့စာအုပ်ဖတ်ပါအစားရှိသဖြင့်ကျွန်တော်သားနဲ့ကျွန်တော်တွေကတော့တကယ်ချင်းပေါင်းပေါင်းပါတယ်အဲ့တော့ဆယ်တန်းမှာသူကဘလို့ရှင်နေနဲ့အောင်မလဲမသိပါဘူးကျွန်တော်တို့သူ့ကိုလွတ်လွတ်လပ်လပ်ခွင့်ပေးထားပါတယ်ကြားလို့လည်းရပါတယ်အောင်လို့လည်းရပါတယ်။ဂုံတူပါလို့လည်းရပါတယ်။မပါလို့လည်းရပါတယ်။အဲ့ဒါငါသားရဲ့သဘောပါလို့။အဖေတို့ကတော့တတ်နိုင်တယ်မြတ်။တတ်နိုင်တာလေးတော့ဆောင်ရွက်ပေးပြီပဲလို့။အဲ့တော့သားဘက်ကသာစဉ်းစားပါလို့။ဆိုပြီးတော့ကျွန်တော်တို့သားဖားနှစ်ယောက်ကတော့လွတ်လွတ်လပ်လပ်ရှိကြတယ်ပေါ့။အဲ့တော့ဒီစကားကိုပြောနေခြင်းသည်ကျွန်တော်မှသားသမီးမရှိလို့ပညာရေးကိုပြည့်ပြည့်ခါခါပြောနေတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့လူချင်းမိဘတွေရဲ့ထားနေတဲ့သဘောထားသည်သာတင်တာချက်ဒါမိတာဖြစ်စနစ်နဲ့တွားတဲ့ပညာရေးမှာသိပြီးတော့ခံမချလာဘူးကလေးတွေကိုမေးခွန်းမေးခွန်းမပေးဘူးကျွန်တော်နိုင်ငံ၄၅နိုင်ငံရောက်ခူးတယ်အဲ့ဒီနိုင်ငံတွေရောက်ရင်ကျွန်တော်ပညာရေးနဲ့ပတ်သက်လို့လေ့လာတယ်လေ့လာလိုက်တဲ့အခါတိုင်းမှာတပြင်းကြီးတပုံစံနဲ့တွေ့ရတာပါလဲဆိုရင်အဲ့ဒီအကြောင်းတွေအကုန်လုံးက question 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 မေးပါမေးပါမေးပါမေးခွန်းမေးပါကျွန်တော်နိုင်ငံမှာမေးခွန်းမေးခွန်းမရှိဘူးဆရာမအဲ့ဒါကဘယ်ကဲသူပဲစမ်းလာဆိုခောက်ခံရမှာเนาะဆရာမလည်းရှိတယ်ရှိမှာအဲကောင်လေးရှည်လိုက်တာဆိုပြီးတော့ခောက်ခံရမှာအဲ့ဒီပြဿနာဘယ်မှာသွားတက်လဲဆိုတော့လွတ်တော်မှာသွားတက်တယ်နှလုံးတစ်စင်းအနေနှလုံး15လွတ်တော်9နဲ့ခုနှလုံး15နှလုံး20နောက်တာ9နဲ့လွတ်တော်မှာပြည်သူလွတ်တော်အမျိုးသားလွတ်တော်အဲ့ဒီမှာဥက္ကဋ္ဌဆိုတဲ့ပုဂ္ဂိုလ်တွေရှိမယ်အဝင်းမြင့်တို့เนาะအဲ့မှာလွတ်တော်ကိုယ်တိုင်အတိအကျ10မိနစ်စီအချိန်ရတယ်အဲ့ဒီမှာထိုးတွင်းဉာဏ်နဲ့ထက်မြက်ခဲ့တဲ့ပါနတ်ခဲ့တဲ့လွတ်တော်ကိုယ်စားလှယ်တွေကိုတွေ့ရတယ်လို့ဥဒုဒုအားတရကိုယ်စားလှယ်တွေကိုလည်းတွေ့ရတယ်ပြီးတော့လည်းအချိန်က10မိနစ်ပဲအဲ့ဒီ10မိနစ်တွေမှာကြောင်းတောင်းပြီးအောင်မိကွန်းတွေကိုလာပြတဲ့ဝင်ကြီးကိုချွေးပြိုက်ပြိုက်ကြပြီးဖင်ထိုင်လဲအောင်ဇက်ကြလက်ကြမေးနိုင်တဲ့သူတွေကိုကိုယ်စားလှယ်တွေကိုတွေ့ရတယ်လို့မျက်မှန်ကြီးကိုတန်းလိုက်ချွတ်လိုက်အပေါ်ကဆာဝဲကိုအောက်ပြန်ထဲအောက်ကဆာဝဲကိုအပေါ်ပြန်ထုတ်အလဲကဆာဝဲကဘယ်ရောက်လို့ရောက်မှန်းမသိမျက်မှန်ကြီးကိုတတ်လိုက်ချွတ်လိုက်စကားတွေကအထက်အထက်
Saya mesti pergi dalam lalu dokter dia, ni kong coba, ni kong coba. Nampak tunggal lalu pernah ramai lalu, mikrofon pipelai ada hati, yang gangan ni time dua lalu kuzeli ni le, tu ya le. Enak ni ni semua. Saya kau ni berdua kalah le, paham eh? Mereka ni kau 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 mumu mumu mida kalah le, paham ini no? Enak bila ni kau ni, ni kau ni di, di demokrasi kau dah dosi orang tua mesuhi, lalu ni kau ni kau sebilah tua ya mah. Hasil ini jangan yang agak keliru ha, probability ya, no, kita zoom aja, nyusun pihkun sih agak keliru pihba le, kalau di keliru boh ma, jangan lu jimi bawa mianga, tenen mama tenjap ini bu, lu macam ni, kalau ini ni benda ni jangan, di siang pas siang jolisi bawa le, jangan bawa bayu dina, kurang selain jangan bawa bayu dina, jangan lu dina selain ni, ni si bi, ada kan ngaji lu ada kan cini le. เขาเลยบอกทุกที่อันนี้จะต้องว่าอะไรก็ทุกเช่นเสียลูกเขยอะไรสุดหรอจะต้องพากันยิ่งส่งมาตัวอะไรด้วยแต่เมื่อจะต้องว่าสามีที่มาสุดหรอจะมาสามีเสวนาเลยจะมาสามีเสวนาเลยข้าจะรอเสร็จแล้วไม่ว่าจะมาปาร์ตี้จังหวะอะไรก็เลยตีนี่แต่เกิดว่าจะต้องว่าผิวเส้นวุ้ดแต่จังเสียพิชเช่นนะแต่เมื่อจะต้องว่าไม่พิเศษวุ้ดใช่ไหมเพราะว่าล่าสุดนี่นี่ปีแล้วไม่รู้วุ้ดหรือใช่ไหมจะต้องว่ามีมันนี่อะไรข้าจะรอ สิ่งอะไรยามาเล่ามาเปล่าสมัยเราไม่ไปไหนมุลีเออตัวล่าตาก็มาคงมาไปได้ก็จะรอคุยกันว่ายังไงเลยปีนี้ถ้าน่าจะรอมีผู้เกี่ยวกับเรื่องอะไรเปล่าเช่าซาลูเลยมีอะไรจ้าซาลูเลยมีอะไรเจ้าเต๋อโมยผิวอยู่ตัวพี่จ้าบาลูรู้ยามาเลยเปล่าเพราะฉะนั้นปีนี้ถ้าน่ามาแต่มาไม่รู้เสียจ้าเนี่ยมีอะไรซาลาไม่ใช่บุเออแล้วก็น่าจูเลียนสุดท้ายไปเลยมีผู้เกี่ยวกับเรื่องดัสดาร์ ถ้าเรื่องจุฬาเราเลยต้องมาเหมือนเนื้อหาเปล่าไอ้เนาะมาพี่เอ๋บูจังเลยวะแต่เมื่อเจ้าเสียงลูกกูบาลูเสวนาได้เลยก็เลยนี่ก็เสวนาจะก้าวลุแต่ยามมาเมื่อวานเสียงเจ้าคงเสร็จเลยเสียงยี่เจ้าก็ไม่ได้แต่งเพี้ยนเลยเนี่ยทีนี้เชิงคุ้นไปว่าอาญาเลยลูกอาญาเลยเสียงเจ้าสีเลยลูกเจ้าเวรไล่เมย์ลูกไอ้เจ้าเวรไม่สวยเจ้าไปอุ้มเดี๋ยวมาวุลูกขนาดอีกูเจ้าหน่อยเลยสีเลยขนาดเราแต่เมื่อวานเราไม่เวรไล่เมย์เสียงยี
စိုက်စားကုန်မယ်လေ့ကျင့်ပေးလိုက်မယ်ကျေးဇူးပါဆရာတဲ့အဲ့ဒါကလေးတွေကိုကျွန်တော်နှုတ်ဆက်အချိန်ကတနားရီခွဲရန်ကုန်မှာစာသင်ခြင်းအချိန်ကတနားရီခွဲပါအဲ့တော့ကလေးတွေကိုကျွန်တော်ပြောပါတယ်မြန်မာသားဆရာမလာဘူးမလာနိုင်ဘူးအဲ့တော့မင်းတို့စိုက်စားကုန်လေ့ကျင့်ရမယ်အဲ့တော့ကျွန်တော်အဲ့ညပြာတော်လာပြင်းနေကျွန်တော်ခေါင်းလေးလင်းတက်လိုက်တယ်မွေးမေ့ကျေးဇူးမွေးမေ့ကျေးဇူးအာမင်းတို့နိုင်ဝဲလောက်အာလူဖုံမယ်ပြီးရင်မင်းတို့တနာကြီးရေးပါအဲဆရာပြောတာတွေကိုနားထောင်မှုရေးရင်တော့မှမင်းတို့၃လေးမျက်နှာတော့ရေးလို့ရတယ်အကလေးတွေလည်းစိတ်ဝင်စားနားထောင်ကြအဲတော့ခေါင်းစရာနေစပြီကျွန်တော်ရှင်းပြတယ်မွေးမေ့ကျေးဇူးဒီစာရေးစာကုန်းရဲ့အတိတ်ကလိုချင်တဲ့အချက်ဟာအမေအကြောင်းဒါပေမဲ့မင်းတို့အမေကြီးပဲတတ်တတ်ရေးလို့လည်းမဖြစ်ဘူးအဖေလည်းပါမှဖြစ်မယ်မင်းတို့ရဲ့ဘဝဖြစ်တဲ့ပုံမှာအဖေလည်းပါတယ်ဒါပေမဲ့မင်းတို့ကအဲ့ဒါကိုအဖေကိုအားတန်ပြီးတော့အဖေတွေအများကြီးရေးပြီးတော့အမေနည်းနည်းလေးလာမလုံးနဲ့အဲကျွန်တော်ခေါင်းစရာစပြီးရှင်းပြတယ်ပေါ့အဓိကရေးရမှာဒီမွေးမေ့အကြောင်းမင်းသမီးကအမေအဖေရတော့ကွာဇက်ဖို့ဇက်ရမော့ကွာနည်းနည်းတော့ပါအမေဟုတ်ပြီအဲ့တော့ကြာသူလာပြီနေ့ဥဒုခနဲ့ပတ်သက်တဲ့အကြောင်းလေးအမေနေ့သတ်မှတ်တဲ့အကြောင်းလေးတွေပြောပြအဲ့ဒီအချိန်မှာပဲရက်ွက်တမယုံကဘာအော်လဲဆိုတော့ဟုတ်ကဲ့ခင်ဗျာခုလိုအင်မတန်မှထုတ်ခဲ့တဲ့အမေနေ့မှာဆိုရင်ဘာပြောနေလဲဆိုတော့ तू ကမြတ်စွာဘုရားရှင်တော်မှတို့တလုံးမို့တာကြည်လားဆိုပြီးတော့တာဝန်ပုရုဇဉ်နေဆိုရင်တို့နှုတ်တလုံးမို့နဲ့နှုတ်ဆက်ဖို့တွေလုပ်နေတယ်ဖရဲတော်မှနှုတ်တလုံးမို့ပဲကြည်တယ်ဆိုတဲ့စကားကိုအော်နေတဲ့အတန်ကိုကျွန်တော်ကြားတယ်အဲ့တော့ကျွန်တော်ကလေးတွေကိုကန်ကန်ဟဲကောင်းနေဘောပလီနေချခဏနားထောင်လမ်းကြားလားကြားတယ်ဆရာဘယ်လိုပြောလဲရက်ွက်ဂောဘကလူကြီးဘယ်လိုပြောလဲဟာဖရဲရှင်တော်မှနှုတ်တလုံးမို့ပဲကြည်တယ်ပြောတယ်ဆရာအေးဟာလာမှားနေတယ်အဲ့ဒီစာတော်မင်းတို့ထည့်ရေးလိုက်ငါတော့မှမပေးဘူးလို့အတုမရှိမြတ်စွာဘုရားကွာလို့အနိုင်မဲ့ကျေးဇူးရှင်กว่าလို့မေမမိခင်မှာနှုတ်နှလုံးရှိရင်နှလုံးမလုံးကြည်တယ်กว่าလို့ကျွန်တော်ကလေးတွေဆိုရည်စားပြောရပါတယ်ဆယ်လုံးရှိရင်ဆယ်လုံးမလုံးကြည်တယ်กว่าလို့အလုံး20ရှိရင်အလုံး20လုံးကြည်တယ်กว่าလို့တကယ်တော့กว่าလို့တစ်ဖက်ကပုရုဇဉ်ဖြစ်တဲ့တာမန်လူတွေကိုပူပူကဲကဲပြောချင်ညာကနေပြီးတော့အဲ့စကားလွဲသွားတာမြတ်စွာဘုရားရှင်လိုပုဂ္ဂိုလ်မျိုးကြီးတောင်မှနှုတ်တလုံးမို့ပဲကြည်ရင်မင်းတို့လိုတာမန်ပုရုဇဉ်တွေတစ်ဆက်ဖို့ကြည်ဖို့မလွယ်ဘူး
တစ်ဖက်ကိုဖိကျင်တာနဲ့တစ်ဖက်ကဖောင်းသွားတာလို့အဲ့ဒါမားနေတယ်လို့ဆိုတော့ကလေးတွေကအဲ့ဒါမင်းတို့ထည့်ရင်ငါမှန်ပေးဘူးနော်လို့ဟုတ်ကဲ့ပါဆရာပါညာပေါ့အဲ့တော့လေကျွန်တော်ကကိုလန်းဆယ်တန်းတုန်းကကောင်းကလာမှာចောင်းသွားတက်ပြီးတော့ဒဂုံမြောင်ပိုင်းကိုပြောင်းရတယ်ဆိုတဲ့အကြောင်းအမေကလက်ဖက်ရည်ကိုအလွန်ကြိုက်တယ်ဆိုတဲ့အကြောင်းအမေကအဲ့ဒီတောင်းကလာလက်ဖက်ဆိုင်91ဆိုတဲ့ဆိုင်လေးတစ်ဆိုင်ရှိပါတယ်အဲ့တော့90တခုနဲ့ဆိုတော့အဲ့ဒီ91ဆိုတဲ့လက်ဖက်ဆိုင်ကကျရှင်အပြိုင်ရင်ကျွန်တော်ကလက်ဖက်ရည်အမြင်လားဝယ်လေးရှိတယ်ဆိုတဲ့အကြောင်းအဲ့ဒီလက်ဖက်ရည်ကိုမှကျွန်တော်အမေကဆော့ဆဲမဲ့မဲ့တောက်တယ်ဆိုတဲ့အကြောင်းကျွန်တော်စီးရဲ့စပင်းကပြိုင်ဘိန်းလေးဖြစ်တဲ့အကြောင်းပြိုင်ဘိန်းလေးကခါကုန်ပြီးနေရတယ်ဆိုတဲ့အကြောင်းကိုကြီးကလေးကသမီးနေပါသေးတယ်မသိတော့ဘူးလေအဲ့လိုနဲ့လေလေးတချွန်ချွန်တချင်းလေးတညင်းကြီးဒီလက်ဖက်တုံးလေးကိုကန်ပြီးခါလေးကုန်းပြီးနင်းလာတဲ့ဘင်းကကတောင်လုံးရှိတဲ့ကြောက်တုံးနဲ့ဒုံးငနဲ့တိုက်ပြီးတော့ဂျွန်းပြစ်သွားတယ်ဆိုတဲ့အကြောင်းသမီးတော်မှာနံပါတ်3မှာလဲသွားလာလူဆိုရင်တော့မစင်းသားနဲ့တော့ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်ရဲ့စိတ်ဟာသမီးလဲတဲ့ပုံမှာမရှိဘဲနဲ့လက်ညိုးလေးနဲ့ချိန်ထားတဲ့အမေအတွက်ဝယ်လာတဲ့လက်ဖက်အပေါ်မှာသာအယုံရှိတယ်ဆိုတဲ့အကြောင်းဘုံဆိုတဲ့တိုက်တန်ကြီးနဲ့အတူဂျွန်းပြစ်သွားတဲ့စပင်းကနှစ်ပတ်သုံးပတ်ဒါပေမဲ့လူဟာအံ့ဩစရာကောင်းလောက်အောင်အဲ့ဒီတရုံလုံးရှိတဲ့ကြောက်တုံးကြီးရဲ့ဘေးကိုဘယ်လိုပဲပုံကြမ်းမ်းမသိတဲ့စောင်းကြောင်ကလေးဂျွန်းပြစ်ပြီးတော့ကြာနေတဲ့အကြောင်းခန္ဓာကိုယ်မှာထိခိုက်ဒဏ်ရာကြီးလိုက်တော့လဲဘာတစ်ခုမှမရဘူးဆိုတဲ့အကြောင်းလက်ထဲမှာကင်ထားတဲ့လက်ဖက်ရည်တုံးလေးကိုကြည့်ပြီးလက်ဖက်ရည်ကလည်းတစ်စက်မှမဖိတ်ဘူးဆိုတဲ့အကြောင်းကလေးတွေကိုကျွန်တော်အမှတ်တရတော့ပြဒါတကယ်ကျွန်တော်ရဲ့တကယ်ကြုံခဲ့တဲ့အဖြစ်ပြပါစပင်းပြင်းပြင်းထန်ထန်လဲလာမှာကျွန်တော်ကဂျွန်းကလေးပြစ်ပြီးတော့ဘာတရားမှမရဘဲနဲ့တပိလေတစ်စက်မှမဖိတ်ဘဲနဲ့အောက်မှာငုတ်တုတ်ကလေးအဲ့တော့အမေကြိုက်တယ်လေပိကြီးကိုတစ်စက်မှမဖိတ်ချင်တဲ့စိတ်ဇောကကြီးနေတဲ့အတွက်ဒီလိုများကြုံရသလားအစားရှိသမီးကလေးတွေကိုကျွန်တော်ကသွယ်ကဝိုက်ခါနဲ့အာလူဖုတ်တယ်ပေါ့ဗျာနိုင်ဝယ်လဲပြီးလဲပြီးရောကျွန်တော်အကဲ့မင်းတို့ရေးကြတနားရီချိန်ရတယ်ဆောင်ဝိမာဖြင်းလဲစိုက်ဆောင်ဖြင်းကိုအချိန်တနာရီရရမယ်ဂုံနုမန်းတဲ့ကလေးတွေက10မျက်နှာလောက်ထိရေးလို့ရတယ်ရေးနိုင်တယ်9မျက်နှာ10မျက်နှာသို့သောပုံမှန်အားဖြင့်3လေးမျက်နှာတော့မင်းတို့ရေးတတ်ရမယ်ကဲရေးကြကျွန်တော်အဲ့ဒီအချိန်မှာကော်ဖီလေးဖြော်ပြီးကလေးတွေကိုကော်ဖီတိုက်တယ်ကျွန်တော်မှကျောင်းသား340ရှိပါတယ်စာဝဲလေးတွေထပ်ပြီးတော့ကဲအားလုံးမင်္ဂလာပါပြန်လို့ရပြီပြန်ကြညကြတော့ကျွန်တော်အဲ့ဒီစိုက်စာကိုအမှတ်ပေးဖို့အဆပ်ပေးပါတယ်ဒီခုချင်းစစ်ပါ600 900မြောက်မှာသူတို့ခြားခြားအန်ဆာပေပါတခုထွက်လာပါဘူး။ခေါင်းစဉ်ကိုတတ်ထားပါတယ်မွေးမိကျေစုမြင့်တာထားပါ။သူများတွေ၄၅မျက်နှာ၆မျက်နှာ9မျက်နှာရေးနေတဲ့အချိန်မှာအဲ့ဒီကလေးဟာနှလုံးနဲ့ရေးထားပါ။ကျွန်တော်ရုပ်တရက်စိတ်တော်သွားပါ။ကျွန်တော်နိုင်ဝဲလောက်အပေါအောင်ပြောထားတဲ့စကားလေးအဲ့ဒါလေးရေးရင်တော့၄မျက်နှာလောက်ရတယ်။အဲ့ဒီကလေးကနှလုံးနဲ့ရေးထားပါ။မွေးမိကျေစုလေအောက်မှာနှလုံးနဲ့ရေးပါလေ။เตบีเตบีเตนเราตะญาลงไอ้ไม่เปียวดอซาဖြစ်တော့နေဒီကောင်လာတော့ကျွန်တော်စောင့်ပါအလုံးမသွားသေးဘဲနဲ့ကျွန်တော်ဒီကောင်ကိုစောင့်ပါကဲတာပါအောင်กว่าလို့မွေးမိခြေစုเตบีဆိုတဲ့ကောင်လာပါအောင်กว่าကျွန်တော်ဒီကလေးကိုနောက်တယ်လို့ထင်ပါတယ်ဒါပေမဲ့သူ့ရဲ့ character ကနောက်တက်တဲ့ character မဟုတ်ဘူးចောင်းလာအပ်တရားဒီကနေ့အချိန်ထိဘယ်မင်းကလေးကိုမှအဆအပြုတ်မရှိခိုင်းရင်ခိုင်းတဲ့အတိုင်းမှိုင်းမှလိုက်တဲ့အတိုင်းစီကန်တေဝစွာနေလိရှိတဲ့ကလေးပါအဲ့ဒါနဲ့ရုံးကန်းထဲမှာစကားပြောတဲ့ခါကျတော့မင်းကွာလို့ငါ့မှာပြောလိုက်ရတာအာပေါ့မတက်ဒါရဲ့မင်းကခုရေတော့နှလုံးနဲ့သိပြီဆိုတော့ကလေးလေးကပုံမှန်ပါပဲမျက်ရည်တွေဝဲလာပါအမေနဲ့ပတ်သက်လို့ကျွန်တော်ဘာမှမသိဘူးဆရာအမေနဲ့ပတ်သက်လို့ကျွန်တော်ဘာမှမသိပါဘူးဆရာအမေကိုကျွန်တော်မြင်လဲမမြင်ဘူးပါတကယ်တော့သူ့အမေကမိရွန်းထဲမှာဆုံးသွားတာဖြစ်ပါသူ့အမေကအခုနောက်သူ့အဖေကနောက်အိမ်တော်သူကမိရွန်းနဲ့နေရတာဖြစ်ပါသူ့မိရွန်းကသူ့ကိုမကြည်လင်ပါဘူးဒီတန်ခါးလေးတွေနဲ့နေရတဲ့ကလေးတယောက်ပါကျွန်တော်ပြောချင်တာကကျွန်တော်အကြောင်းဆရာဘွားကိုအင်မတန်မြန်နိုးပါတယ်ဒါပေမဲ့ပေးတဲ့လားသာနဲလို့သာကျွန်တော်အဖြူစိမ့်မဝေရဲတာဖြစ်ပါဒါပေမဲ့ကျူစင်စရာလုပ်ပေမဲ့ကျွန်တော်မှအကြောင်းဆရာတယောက်ရဲ့နှလုံးသားရှိပါတယ်ကျွန်တော်တတ်နိုင်တာတွေကလေးတွေကိုဆုံးရှုံးခဲ့တာတွေကျွန်တော်ပတ်ဝန်းကျင်ကအတိဖြစ်ပါသူသမီးနိုင်ငံရေးအကျဉ်းသားတွေရဲ့သားသမီးတော်တော်များများကျွန်တော်ရှီယာဆယ်နှောင်းအောင်တာများပါတယ်ဒီကနေ့တို့အဖေတွေတော်တော်ကိုယ်စားလှယ်တွေအဖြစ်တော်တော်ထဲမှာရောက်နေကြပါပြီအဲ့တော့မွေးမိကျေးဇူးရေးခိုင်းတာသိပြီဆိုတဲ့ကလေးလေးတယောက်အဲ့တော့စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့နိုင်ငံရဲ့ပညာရေးသို့တော့ဒီနိုင်ငံရဲ့ပညာရေးမှာဆုံးတော့ပြောတယ်ညံကွန်မြူးမှုတွေစီကိုမရောက်ဖဲနဲ့
จตุเวนุฏไดเนี่ยဇလန်းဆုံးသွားတဲ့အခြေအနေတွေကဝင်နေစရာကောင်းတယ်အဲ့တော့အခုကျွန်တော်ရဲ့ဒီကလေးလေးဟာခုဆိုရင်ကျွန်တော်နဲ့ကျွန်တော်ကလည်းသူ့ကိုသားတယောက်လို့သူကလည်းကျွန်တော်ကိုဖေတယောက်လို့ချစ်ခင်ရင်းနှီးစွာနဲ့နေပါတယ်ပြီးကြတဲ့လကမှသူမင်္ဂလာဆောင်သွားပါတယ်အင်ဂျင်နီယာတယောက်ဖြစ်နေပါပြီအရွယ်ရောက်နေပါပြီအလုပ်နဲ့အကင်နဲ့အဆင်ပြေနေပါပြီကျွန်တော်စီကိုတနေ့တစ်ခေါက်တော့မှန်လာပြီးတော့ကတော့လေးရှိတဲ့သားတယောက်လည်းအရွယ်ကိုလည်းရောက်နေပါပြီဖြစ်နေပါဟုတ်ပြီဒီကလေးလေးတယောက်ဒီအချိန်နေရောက်အောင်ကျွန်တော်အများကြီးထိန်းချောင်းခဲ့ရပါတယ်မြစ်တာကလေးလေးကိုကျွန်တော်ကမြစ်တာအစားထိုးပြီးတော့ပေးခဲ့ရတယ်ဟုတ်ပြီပြောနေတာကပညာရေးဟာအင်မတန်စိတ်ဝင်စားဖို့ကောင်းတယ်ဒါပေမဲ့ကျွန်တော်တို့လူချင်းမိဘတွေဟာကျွန်တော်တို့စိတ်ဝင်စားစေခြင်းတလို့ဝင်စားရလားကျွန်တော်ကတိုက်ခန်း9တက်ကျွန်တော်နေတာ4တက်ကျွန်တော်အောက်မှာ3တက်မြောက်ပေါ့ည7နာရီထိုးတော့တကယ်ချင်းနေတာဖုံးဆက်တယ်ဟေ့ငါလို့လမ်းထိတ်ပါတဲ့တဖေးလာတိုက်ပါဟေးလာပြီဟေးကျွန်တော်လည်းဖေးတိုက်ဖို့ဆင်းသွားတယ်ကျွန်တော်ဆင်းလာတာ၄တက်၃တက်မှာကျွန်တော်ရက်ဆွေရမျိုးတူမလေးတယောက်ရှိတယ်စာကျက်နေတာကျွန်တော်သိတယ်လေသူကျက်နေတဲ့စာကိုကျွန်တော်သိတာပေါ့မြမစာဥပောင်းကြားနဲ့မြင်သားရှင်အလောင်းစီသူမင်းကြီးကြောင့်အဲ့တော့ကျွန်တော်နောက်တော့လည်းသူစာအော်နေတယ်ဝလန္နာကနေပြီးတော့အဲလောင်းစီတူစီတူမင်းကြီးဒီအဲလောင်းကျွန်တော်သိပြီဒီကောင်မလေးလောင်းစီတူမင်းကြီးဦးပေါင်းကြနဲ့မင်းသားရှင်ကျွန်တော်ပြေးနိုင်သွားတယ်တနားကြီးထိုင်တယ်ကိုယ်တိုင်ကြတော့ကျွန်တော်ပြတ်တက်လာတယ်တစ်ထနှစ်ထသုံးထဟာကျွန်တော်ဒီသမီးလေးစားကြနေတာမင်းသားရောက်ပြီလေကျွန်တော်ပြန်ပြီးတော့ငါဆွဲ့နေတယ်ကျွန်တော်သမီးလေးဟာကျွန်တော်တူမလေးဟာတနားကြီးကြတဲ့အထိမตาချနေတော့မှရှိပါသေးတယ်အဲလောင်းစီတူမင်းကြီးဒီမင်းကြီးဒီတကယ်တော့ဒီကလေးပါလေးဟာစာချက်နေတာမဟုတ်ပါဘူးအိမ်ငိုက်နေတာပါသူတဏီကုံចောင်းတင်းရတယ်ပြင်ကျွရှင်ကိုသွားရတယ်ပြင်ပြန်လာတယ်မအေးဘူးမပြောရဲဘူးတကယ်တော့သူပြန်မှန်းနေပြီသူအိတ်ချင်တယ်တကယ်တော့သူပြောမှာအမေသမီးအိတ်ပြစေမနေ့ကမှဆောသောချမယ်အမေရယ်မပြောရဲဘူးမအေးရဂျန်တော်လေမအေးရဂျန်တော်ဆိုသူစာအုပ်လေးယူပြီးတော့ဝလန္နာထွက်ပြီးတော့ရှေ့မှာငိုင်းနေတယ်နောက်ကမိဖို့ကြောင့်တဲ့အမေကဟဲလို့အွန်လိုင်းအဲလောင်းစီတူမိရပကံနေစင်းနေတယ်ခမင်းနေစင်းနေမယ်အတန်တိတ်တော့ဟဲလို့အွန်လိုင်းအဲလောင်းစီတူအဲ့တော့ကျွန်တော်လမ်းအောင်ဟဲအေးမြင်သူ့မိနေမယ်အေးမြင်ချင်းအကိုနေသမီးဘာလုပ်နေတော့လို့စားချက်နေတယ်လေအကိုတဲ့နေသမီးကစားချက်နေတာမဟုတ်ရှာထွက်နေတာလို့နေသမီးမသာချနေတာတနားရှိပြီလို့ကိုကျော်သူလည်းကြားပုံမပေါ်ဘူးလို့တော်သားမြောင်တဲ့နိုင်ငံသားသွားတယ်လို့ဆိုတော့ဒီမိဘကဒီသားသမီးကိုစားကြက်နေတယ်လို့ပဲထင်တာတကယ်တော့ကလေးပင်ပန်းနေတယ်အခုမြန်မာသားပေါမောကဖြစ်သွားတဲ့ဆံပေါသားချိုးသူကအခုမြန်မာသားပေါမောကဖြစ်ပြီသူကမြန်မာသားတဲ့နဲ့ကျွန်တော်ဘိုင်ဟုတ်တဲ့နဲ့စာတန်ဝိုင်းတဝိုင်းမှာဒီကလေးကကြတော့မသားချမဲ့ကလေးမဟုတ်ဘူးတော်တယ်ကလေးဓာတုယူပါသင်ချာဓာတုယူပါဇီဝသင်္ချာဘုံလူလေးကိုသိကြတယ်သိကြတယ်သူကြောက်တာပါလဲဆိုအင်္ဂလိပ်စာနဲ့မြန်မာသားအင်္ဂလိပ်စာ essay letter ရေးကောင်းပါကုန်လို့ထွက်မယ်ကောင်းမလေးမရေးတတ်ဘူးဟုတ်ချားကောင်းတယ်လေ essay letter အပုတ်150စီအလွတ်ချက်ပလိုက်တယ်အလွတ်ရတယ်သူထပ်ပြီးတော့ကြောက်တာပါလဲမြန်မာသားမြန်မာသားစာရေးဆောင်ကောင်းကောင်းရေးတတ်ပါကုန်လို့ရပါမရေးတတ်ဘူးဟာရေးလေချက်ပလိုက်တယ်မြန်မာသားစာရေးဆောင်အပုတ်100လွတ်ရတယ်ဟာအဲ့ဒီရက်ကဆံပေါ်သားချိုးမြန်မာသားတင်ဖို့သွားတာစင်ဝင်အောင်မှာဖဏကလေးချွတ်နေတော့ကောင်မလေးကစာချက်နေတယ်ဒီကလေးမကဂုံနုထွက်မဲ့ကလေးမလေးတော်တယ်ကလေးမခုနကအလောင်းစီသူတဲ့သားတယ်တော့ဆိုင်ဆောင်တို့ဘောအော်ချက်နေပါပြည်အောင်စုမြန်မာနိုင်ငံတော်သည်ပြည်အောင်စုမြန်မာနိုင်ငံတော်ဆိုတော့ခေါင်းစဉ်လေးနဲ့နေမှာပေါ့ပြည်အောင်စုမြန်မာနိုင်ငံတော်သည်တိုင်းနဲ့ပြည်နဲ့14ခုဖြင့်ဖွဲ့စည်းထားသောနိုင်ငံတစ်ခုဖြစ်ပါသည်ပုံမှကြီးပုံမှကြီးပါတယ်ပုံမှန်ကြီးပါတယ်တိုင်းကုန်တိုင်းမှာရန်ကုန်တိုင်းပုံမှန်လေးစကိုင်းတိုင်းပုံမှန်လေးအေရီတိုင်းပုံမှန်လေးဖြစ်ပါသည်ပုံမှန်ကြီးပြည်နယ်ခုနှစ်ခုမှာကချင်ပြည်နယ်ပုံမှန်လေးကယားပြည်နယ်ပုံမှန်လေးကရင်ပြည်နယ်ပုံမှန်လေးဖြစ်ပါသည်ပုံမှန်ကြီးမော်တော်ချုံမဝင်သေးဘူးအပေါ်မှာပြည်တော်စုမြန်မာနိုင်ငံတော်ဤမြို့တော်မှာမြတ်တောင်အဖွင့်ရန်ကုန်မြို့မြတ်တောင်အဖွင့်ဖြစ်ပါသည်ပုံမှန်ကြီးဆောင်းမော်တော်ချုံခေါင်းလေးကိုပြီးဝင်သွားတယ်တဲ့သမီးရဲ့အဲ့ဒီပုတ်တီးတွေပုံမှန်တွေမျက်တောင်ဖွင့်ပိတ်တွေလိုးလိုလားကွယ်လို့မေးတော့ကောင်မလေးကမျက်လုံးလေးဝင့်ပြီးတော့တခုံးမှပြန်ဖြေတယ်။တမိငယ်လေးကဒီတိုင်းချက်လာ။ကျွန်တ
ကျွန်တော်လူရင်းတို့ရှင်အဖြေပဲပြောပါမယ်အဲ့ဒီကလေးမလေးဆယ်တန်းမှာဘာသာစုံကုန်တို့ထွက်ပါတယ်ဘာသာစုံကုန်တို့ထွက်ပါတယ်အဲ့ဒီကလေးကိုကျွန်တော်တော်တယ်လို့သတ်မှတ်ရမှာပေါ့နော်တော်တယ်လို့ပဲပြောရတော့မှာပေါ့ပုတ်ထွေးတွေပုံမှန်တွေမျက်တောင်ဖွင့်နေမျက်တောင်ပိတ်နေကိုပိုင်ညာကိုမသုံးတတ်တဲ့ကလေးတစ်ယောက်ကိုကျွန်တော်တို့တော်တယ်လို့ပဲပြောရတော့မှာပေါ့အဲ့တော့ပြောချင်တာကကျွန်တော်တို့15နှစ်သင်ခဲ့တဲ့ပညာရေးသည်အဲ့ဒီကလေးတွေကိုလောကကြီးကလိုချင်တဲ့ပုံမှန်သဏ္ဍာန်ဖြစ်အောင်သင်ကြားပေးနိုင်ခြင်းအလင်းမရှိဘူးလို့တော့ကျွန်တော်မပြောလို့ဘူးအားနည်းတယ်ဒါတော့အဲ့ဒီ15နှစ်မှာတခါလဲတွဲရပါလာမယ်စာပေအမှုပညာဆိုတဲ့ကိစ္စရတရားမပါလာဘဲနဲ့အခုအသက်20အစိတ်အရိုးရင်းတဲ့အချိန်ကြတော့မှကျွန်တော်တို့ကဟာစာဖတ်ကြပါဘယ်ကဲ့သို့ဘယ်ချမ်းသာကျွန်တော်တို့ပြောနေရတယ်ကျွန်တော်အားလဲနာတယ်ရှက်လဲရှက်ပါကျွန်တော်ကကိုမဲကိုက်ကတော့ပြောပါတယ်ထဲအောင်မဲအဲ့ဒါဆက်ဆံမဟုတ်ဘူးပါတယ်ကျွန်တော်ဒါကြီးဆံမောစာနေနဲ့ပြောတဲ့သဘောပါကျွန်တော်ရွာတွေရောက်သွားတယ်ဒီလိုပဲပေးတာနှစ်ချမ်းပဲတစ်ချမ်းညာတစ်ချမ်းရှေ့မှာထိုင်ရတယ်အလဲကောင်လမ်းမှာနေတော့ရွာသားသူမမမမနဲ့ရောက်ကျွန်တော်လာပြီးနှုတ်ဆက်မင်္ဂလာပါဆရာမင်္ဂလာပါကြိုက်တယ်ဗျာအဲ့လုံးဝသူကမြို့သားစတိုင်နဲ့ကြိုက်တယ်ဗျာအဲ့တကယ်ကြိုက်တဲ့သဘောဆက်ပြောတယ်သူကဘလုံးမလို့မအောင်မင်းနဲ့ဆရာဆရာရေးတဲ့စာတော့တလုံးဝမဖတ်ဘူးဟာကျွန်တော်ရေးတဲ့စာကိုတလုံးမှမဖတ်ဘူးကွနဲ့သူကဘာတွေကြိုက်နေတာတော့ဒါပေမဲ့ကျွန်တော်နားလဲတယ်သူကျွန်တော်ဘာကိုကြိုက်တာလဲဟောတာပြောတာတွေသူနားထောင်မှုတဲ့အတွက်အဲ့ဒါလေးတွေသူကြိုက်တယ်ပေါ့ဒီလိုရှိမှာပေါ့ဗျာဒါပေမဲ့ဗျာကျွန်တော်တကယ်လိုချင်တဲ့သိစေချင်တဲ့ဟာကျွန်တော်ရဲ့အမှုပညာလေးလဲကျွန်တော်လဲပုထုဆွေမယ်ဗျာနော်ကျွန်တော်ရဲ့ဖန်တီးမှုလေးတွေကျွန်တော်ရဲ့အားထုတ်မှုလေးတွေတော့သိစေချင်တာပေါ့သို့တော်လည်းပဲကျွန်တော်ဒီလိုရင်ဆိုင်ရပါတယ်ဒါတော့အယိုးရင်းတဲ့အချိန်ကြတော့မှကျွန်တော်ကဟာစာဖတ်ဖို့စာပေအမှုပညာတိုင်းပြည်နဲ့နိုင်ငံကိုဘယ်ကဲ့သို့ပဲဆန်းတာတော့ပြောနေရပါလေတကယ်တော့အဲ့ဒီ15နှစ်အတွင်းမှာအဲ့ဒီအကြောင်းအရာတွေဟာပါဝင်ပြီးသားဖြစ်တင်ပါတယ်ဒါကြောင့်ကျွန်တော်တို့ပညာရေးဟာအားနေပါတယ်ဒီကနေ့ပြောနေတဲ့စကားတွေအားလုံးကိုချုပ်ရင်ကျွန်တော်စာဖတ်ဖို့တိုက်တွန်းတယ်ဒီမိုကရေစီနဲ့ထိုက်တန်တဲ့နိုင်ငံသူနိုင်ငံသားတွေဖြစ်ဖို့စင်ကျင်တုံတရားနဲ့ပြည်စုံတဲ့သူတွေဖြစ်ဖို့တိုက်တွန်းတယ်စာဖတ်တဲ့သူတယောက်ရဲ့နှလုံးသားဟာအောင်တော့ဟာအများထက်တာလွန်နိုင်တဲ့အခြေအနေမျိုးရရှိနိုင်တယ်ယူတတ်မယ်ဆိုရင်ပေါ့ယူတတ်မယ်ဆိုရင်ရရှိနိုင်တယ်နောက်တစ်ခုစာဖတ်ရတာအရသာရှိတယ်ဆိုတဲ့အကြောင်းကျွန်တော်ပြောပါတယ်တကယ်တော့လေစာဖတ်ရတာအရသာရှိတယ်ဗျကျွန်တော်အခုအသက်40ကျော်ပေါ့ဗျာဘလောက်ကျော်လဲတော့မမေ့တမ်းပေါ့ကျွန်တော်40ပြည့်တယ်မမှတ်တော့ဘူးတော်တော်ကျော်သွားပြီနော်ဆိုတော့ကျွန်တော်အခုကျွန်တော်ထားတဲ့စိတ်ကလေးပေါ့အတွေးတွေကလည်းကျွန်တော်တိုးတယ်အခုဒီဘက်နှစ်ပိုင်းကျမှတိုးတာအတိုးတဲ့အခါမှာကျွန်တော်တွေးတိုးပုံတိုးနေတာပုံမကြဘူးလုံးခဲ့15မိနစ်ကအကောင်အဲ15မိနစ်အပြီးမှာရုပ်ရက်တိုးရင်တိုးရက်တိုးရင်တိုးနေတာအဲ့တော့အဖြေကပါလဲဆိုရုပ်ရက်ဝုန်းဝင်တဲ့တိုင်းကနေတည်သွားနိုင်တယ်ဆိုတော့သဘောပေါ့ဗျာအဲ့တော့လောလောဆယ်တော့ကျွန်တော်မသေးချင်သေးဘူးဗျာတည်ရမှာကြောက်လို့တော့မဟုတ်ပါဘူးလောလောဆယ်ကျွန်တော်မသေးချင်သေးဘူးကျွန်တော်စာတွေဖတ်ချင်သေးတယ်နှုတ်ပညာတွေကျွန်တော်ခံစားချင်သေးတယ်ကျွန်တော်ယုံကြည်တဲ့ခြေတော်ဝါရဘုရားဘာသာနဲ့ပတ်သက်လို့ကျွန်တော်လေ့လာကျင်သေးတယ်ဒီတက်ပို့ပြီးတော့နည်းနည်းဆိုင်ဆိုင်ကျွန်တော်ဒေါက်တာဆလင်းကားနဲ့ဖြတ်သန်းကျင်သေးတယ်ဗျာအချိန်တိုင်းသိမယ်ဆိုတော့သိပါတယ်သို့တော့အချိန်မတိုင်ခင်လေးနော်သင်္ခါရတရားဟိုတော့စောစောစီးစီးကျွန်တော်မလိုချင်သေးဘူးပေါ့အဲ့တော့ကျွန်တော်ဒီအသေးအော်မှာကျွန်တော်ဘာပြောလဲဆိုတော့လူဘဝရဲ့အရသာဟာအမှုပညာကျွန်တော်ကိုအော်တိုလေးတွေရေးခိုင်းရင်ကျွန်တော်အဲ့စာလေးနှစ်ကြောင်းအများကြီးရေးပေးတယ်လူဘဝရဲ့အရသာဟာအမှုပညာလူဘဝရဲ့အနှစ်သာရဟာဝိပဿနာကျွန်တော်တို့ဒီလိုပဲခံယူပါတယ်ဗျာဆိုပြီးတော့အမှတ်လေးထိုးပြီးတော့ကျွန်တော်ဖိလိရှိတယ်အဲ့တော့ကျွန်တော်ဒီမဲ့လောကီထဲမှာနေမယ်ဆိုရင်ကျွန်တော်ရဲ့အရသာဒီကျွန်တော်အဲ့အမှုပညာမှာရှာကျင်တယ်အားကြောင့်အရေးတောက်တာဟာအရသာလို့ကျွန်တော်မခံယူဘူးအဝိစားအစ်တွေဝိတာအရသာချမ်းသာကြွားတာအရသာလို့ကျွန်တော်မခံယူဘူးကျွန်တော်ရဲ့ဘဝရဲ့အရသာဒီအမှုပညာဖြစ်ကျင်တယ်သူများဖန်တီးတာတွေကိုလည်းကျွန်တော်ခံစားခြင်းနဲ့ကျွန်တော်လည်းဖန်တီးခြင်း။အဲဒီမဲ့လောကုတ္တရာအနေနဲ့ပြောမယ်ဆိုရင်တော့လူ့ဘဝရဲ့အနှစ်သာရအဲ့ဒါကတော့ဝိပဿနာပေါ့။ဒါဟုတ်တော့ကျွန်တော်တို့ကတတ်နိုင်သမျှဖြည့်ဆည်းရမယ်ဆိုတဲ့သဘောမျိုးလေးနဲ့ကျွန်တော်အဲ့လိုစိတ်လေးထားတယ်။အဲ့တော့ဘာကြောင့်စာဖတ်စေခြင်းတလဲ။စင်ကျင်တုံတရားနဲ့ပြည့်စုံတဲ့နော်။ဆိုတော့ပညာရေးကအာမကူရတဲ့အတွက်ဒီအချိန်ကြမှာပြောနေရပါတယ်လို့ကျွန်တော်တောင်းပန်ပြီးတော့ပြောပါတယ်။အဲအခုကျွန်တော်နောက်ဆုံးဝတ်ချုပ်လေးတစ်ပုဒ်နဲ့ဆုံးသတ်ပါမယ်။အဲ့ဒါကပါလေလက်ဆင့်ကမ်းတာဖြစ်ပါတယ်စာဖတ်တာဟာအရသာရှိတယ်ဆိုတော့အကြောင်းလေး
အဲ့တော့အချိန်ရကျွန်တော်တို့တို့ပြောပါမယ်အဲ့ဒီဝတ္ထုရဲ့ပိုင်ရှင်ကဇာနေဝင်းမြင်ဗျဘုရားကြီးဇာနေဝင်းမြင်လာပြီလားနေကဘူးဟောဒီနေ့တော့ဖိတ်ဖို့လိုသေးတယ်နော်နောက်နေ့ဖိတ်ကွာအဲ့ဒီဝတ္ထုရဲ့ပိုင်ရှင်ဇာနေဝင်းမြင်ဗျဝတ္ထုလေးနာမည်ကမိချောင်းတဲ့မိချောင်းဆိုတာရေထဲမှာရှိတဲ့မိချောင်းငြိမ်နေတတုံးချလာတယ်လို့ပဲဒါပေမဲ့မိချောင်းကရေပင်ရင်တော့တော့ဆိုင်မြန်းနေနော်မျိုးလုံးကြီးကပြူးကျဲဝိုင်းဆက်အသေးကြီးလိုပဲနော်ဒါပေမဲ့ရှင်ကောင်ကလေးရှင်ကောင်ကလေးကဆမြင်နေမိချောင်းပါဘာအဓိပ္ပာယ်နဲ့ဇာနေဝင်းမြန်းမိချောင်းလို့ပေးတယ်လဲကျွန်တော်တို့ပြီးတော့မှဆက်ဆက်ပြီးတော့စဉ်းစားကြည့်ရစဉ်းစားကြည့်ရမှာပေါ့ရေပင်ပေါ့မိချောင်းကအဲမလို့ရှားပဲငြိမ်နေတော့တတုံးကြီးချလာတယ်လို့ပေါ့တော့ချစ်စာကောင်းတဲ့ဝတ္ထုလေးပါလွန်ခဲ့တဲ့နှစ်20ဆိတ်ကရေးခဲ့တဲ့ဝတ္ထုပါစာပေစီစီမလွတ်ခဲ့တဲ့ဝတ္ထုပေါ့နော်ဝတ္ထုတွေမှာပါတဲ့ဇက်ကောင်တိုင်းပဲမခင်လှတယ်ကျွန်တော်အင်္ဂဘူမှာမခင်လှရှိလားမသိဘူးအဲ့ဒီဝတ္ထုတွေကမခင်လှတော့လုံးကြီးဖင်ပေါင်းနဲ့မခင်လှပြုတ်ကိုလုံးကဘောကလာလာပါပါတောင်းတောင်းဖြောင်းဖြောင်းအဲ့မခင်လှဘာတွေလုတ်တယ်လဲတော့မသိဘူးဗျစီးသမျှပစ္စည်းတွေကိုတရုတ်ကြီးရှိမှသွားပေါင်းလာတာတရုတ်ကြီးလည်းများရှိကျွန်တော်အချုပ်ကိုပြောတာနော်ကြည့်ရလားလောင်ကစားတွေဘာတွေလုပ်နေလဲတူပါလေဗျာဓာဝတ်ဓာန်ကွက်ဆောင်းချင်တော့အဝင်အကုန်ပေါင်းတာပရိဘောကပဲဘာမှမချမ်းဘူးအကုန်ပေါင်းတာအဲ့မခင်လှရဲ့ပစ္စည်းတွေအားလုံးကတရုတ်ကြီးနေများရှိရောက်နေအပေါင်းခါတာတရုတ်ကြီးနေများထပ်ပေါင်းစရာမရှိတော့ဘူးအဲ့ဒီမခင်လှလာရင်တရုတ်ကြီးကလည်းဖြဲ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 ဖြီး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 နဲ့သူမိမအများနဲ့ဘိုက်ခေါက်ကိုလင်းလင်းဆွဲတယ်ရှင်ဒီမိမလာရင်အိမ်ကြီးကိုမဆယ်နိုင်ဘူးပေါ့မခင်လာကလဲဆောသွားပြီတော့လုံကြီးပေါလားလုံကြီးဖင်ပေါင်းနဲ့မခင်လာရဲ့ယောက်ျားဖိုးလုံးနဲ့ကိုဖိုးလုံးခြေထောက်တစ်ဖက်မရှိဘူးခြေထောက်တစ်ဖက်မရှိဘူးဂျိုင်းတောင်းနေနေရတင်းရကြတော့မခင်လာကဘာစိတ်ကူးပေါ့တယ်မသိဘူးဘာလဲပေါင်းတာမရှိတော့ဘူးအဲ့သူ့ကိုကြဂျိုင်းတော်ကြီးယူလာပြီလာပေါင်းတယ်တိ့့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 အဲ့တော့ဝိမာလဆွဲပြီးတော့နောက်ဖိတ်ခေါ်သွားတယ်။မိပါသေးလို့လေ။ယောက်ျားလုံနေတဲ့လူကိုဝင်မရှုံးနဲ့။မက်ခင်လာတို့အိမ်ကတိန်လုံးဝပြစီတယ်ငါတို့စီအကုန်ရောက်နေပြီ။တော်တော်နဲ့လည်းပြန်ရွေးနိုင်မှာမဟုတ်ဘူးလေ။အခုလာပေါင်တဲ့ဂျိုင်းတောက်ကသူ့ယောက်ျားဂျိုင်းတောက်กว่าလေ။မင်းသူ့ယောက်ျားဂျိုင်းတောက်မရှိဘဲနဲ့နှစ်ရက်သုံးရက်အပြင်ပို့မနေနိုင်ဘူးလေ။နှစ်ရက်သုံးရက်ထဲနဲ့အတူရမယ့်ကိစ္စမင်းဘာနားနဲ့လို့လဲငါလုံးလိုက်ရဘာညာပေါ့။ယောက်ျားပြောတဲ့စကားဟုတ်နေတဲ့ခါကျတော့မိမအေးကြည့်သေးတာပေါ့လေအဲ့ဒါနဲ့မက္ကလန်လိုချင်တဲ့ပတ်စံထုတ်ပေးလိုက်တယ်တေုတ်ကြီးကဘာပြောတာလဲဂျိုင်းတော့ကနေရသုံးရက်တည်းပို့ထားလို့မရဘူးအဲ့တော့နေရသုံးရက်နဲ့အတူရမှာမင်းပါနားလဲလို့ဒါပေမဲ့မက္ကလန်ကနေရသုံးရက်နဲ့ပေါ်မလား၄ရက်၅ရက်နဲ့လဲရောက်မလားတပတ်ကြာတဲ့အထိမက္ကလန်အရေးအကြောင်းမမြင်ရဘူးအဲ့တော့တေုတ်မကြီးကသူ့လက်ထက်သူ့အကွက်ထက်ရောက်သွားပြီလေတေုတ်ကြောင့်ပိုက်ကျိုးအားရပါရဆွေးနေဟင်ရှင်ပြောတော့နှစ်ရသုံးရနဲ့လာမှာစို့ဘယ်မလုံးခုတပတ်တော်ရှိပြီဘယ်မလဲရှင်မခင်လားအရေးရောင်တော့မမြင်အောင်ပေါ့တရုတ်ကြီးကလည်းသူစကားနဲ့သူမိနေတာလေအဲ့ဒီတော့စံနေမင်းမြန်ရေးပါတယ်နှစ်ရသုံးရနဲ့ပြန်လာရွေးတင်နဲ့ရွေးတင်ပါရက်နဲ့တပတ်ကြာတဲ့အထိဂျိုင်းတော့ကိုပြန်လာမရွေးတဲ့မခင်လှကိုတရုတ်ကြီးကညှော်ရှာတယ်တရုတ်ကြီးကညှော်ရှာကြီးလေးတဲ့ကိုကြီးလေးတဲ့စံတွေပြကျွန်တော်ကောအကူကမျောသုံးမျောရေးမှာကွာမျောသုံးမျောနေရသုံးရနဲ့ပြန်လာရွေးတင်ပါရက်နဲ့ပြန်လာမရွေးတဲ့မခင်လာကိုတေုတ်ကြီးကညှော်ရှာတယ်တမျောအကူကသုံးမျောရေးမှာအဲ့ဒီအချိန်မှာမခင်လာကလည်းဒေါန်းတောင်းနေပြီကြံရမရလို့သူ့ယောက်ျားတန်းတော်ကြီးသွားပေါင်တာလေအစင်ပြေမလားလို့ပေါင်လိုက်တာခုမရွေးနိုင်မရွေးနိုင်တော့တေုတ်ကြီးနဲ့ဇလန်းပြပြီလေရှိရဟာလည်းမယူနိုင်ဘူးဂျိုင်းတော့လည်းမယူနိုင်ဘူးဆိုတော့မခင်လာကလည်းဘာမှတက်ပြီးပေါင်စရာမရှိတော့တဲ့အတွေ့တေယုတ်ကြီးနဲ့လည်းအလုံးလုံးလို့မရတော့တဲ့အတွေ့တေယုတ်ကြီးကဲ့သို့သူ့ကိုယုံကြည်ပြီးငွေထုတ်ပေးမဲ့တခြားသောငွေရှင်ကြီးရှင်တဦးကိုမျောရှာတယ်နှမျောရှိပြီနော်ဆိုင်းစာသုံးမျောရေးမယ်လို့ပြောတယ်နေရသုံးရနဲ့ပြန်လာရွေးစင်ပါရဲ့နဲ့တပတ်ကြာလည်းအထိပြန်လာမရွေးတဲ့မခင်လာကိုတေယုတ်ကြီးကမျောရှာတယ်ဂျိုင်းတော့ကိုပြန်မရွေးနိုင်တော့တဲ့အတွက်မခင်လာခင်ဗျာလေတရုတ်ကြီးကဲ့သို့သူ့ပေါ်မှာယုံကြည်ပြီးတော့ဘာပစ္စည်းမှမပါပဲငွေထုတ်ပေးမယ်နောက်ထပ်ငွေရှင်ကြီးရှင်တူကိုညှော်ရှာတယ်အဲ့ဒီအချိန်မှာ
မခင်လိုက်ရဲ့ယောက်ျားဖိုးလုံးခမရလဲဂျိုင်းတော့မရှိလို့ဘဲမှမသွားရတဲ့အတွေ့သူ့ဂျိုင်းတော့ကလေးကိုပြန်ရွေးပေးမဲ့သူ့မိန်းမမခင်လှကိုညှောနေရှာပါလေညှောသုံးမျောကိုကြီးတဲ့ကိုကအဲ့ဒီမျောသုံးမျောကိုရေးလိုက်တယ်ကွာတဲ့ဟုတ်ကဲ့ပါဆရာလို့ဒါပေမဲ့ငါရေးချင်တာကနောက်ဆုံးစက္ကလုံသုံးလုံးกว่าဆိုင်ရေးဆရာရေးချင်တာအဲ့ဒီမျောသုံးမျောရဲ့နောက်ကစက္ကလုံသုံးလုံးတေဦးကြီးကမက္ကလာကိုမျောတယ်မက္ကလာကတခြားငွေထုတ်ပေးမဲ့ငွေရှင်ကြည့်ရှင်ကိုမျောတယ်ဘိုးလုံးကလည်းသူ့မိမပြန်ရွေးပေးမဲ့ဘဲမမသွားတဲ့အတွက်ပြန်ရွေးပေးမဲ့သူ့မိမကိုမျောတယ်နောက်ဆုံးသုံးလုံးရေးလိုက်တယ်စာနေမင်းကမျောကြပေါ်မျောကြပေါ်အိမထာမပိုင်နေရှိတဲ့စာပေစစ်စီးကအဲ့ဒီမျောကြပေါ်မင်းနီနဲ့ဂျူးီဆိုချစ်လိုက်တယ်ကျန်နေမင်းလာပါဦးလို့ခေါ်တယ်။စစ်စီကစာဖတ်တဲ့ပုံမူကခမရောငပိကျော်မျောခြင်းလားလို့မေးတယ်ကွာတဲ့အကိုခမရောငပိကျော်မျောခြင်းလားဟာပုံမူမမျောခြင်းပါဘူးဆိုပြီးတော့အကိုလစ်လာရတယ်ကွာအဲ့ဒီတုန်းကအဲ့ဒီဝတ္ထုလေးကမျောကြပေါ့ဆိုတဲ့စကားလုံးလေးမပါခဲ့ဘူးအဲ့တော့ဝတ္ထုလေးရဲ့အဆုံးသတ်ကပါလဲတေယုတ်ကြီးကမခင်လာကိုမျောတယ်မခင်လာကလည်းတေယုတ်ကြီးကဲ့သို့ခြားသောငွေထုတ်ပေးမဲ့သူတူကိုညော်လေဂျိုင်းတော့မရှိလို့ဘဲမမသွားရတဲ့ကိုဖိုးလုံးကလည်းဂျိုင်းတော့လေးပြန်ပြေးပြိမဲ့သူမိမမခင်လာကိုညော်ရှာတယ်ညော်ကြပေါ်အဲ့တော့ကျွန်တော်ကဒီဝတ္ထုလေးကိုပြောပြပြစ်တယ်ပေါ့ဒီဘက်ရပိုင်းမှာပြောပြတော့ညခဲ့တဲ့နေ့20ရက်စိတ်ကရေးတဲ့ဝတ္ထုစစ်စစ်ရေးကိုလွတ်အောင်ရေးရတဲ့ဝတ္ထုဝတ္ထုနာမည်ကမိချောင်းလို့ပေးတဲ့အကြောင်းအဲ့ဂျင်းလက်တော့ရတယ်ရောက်သွားတဲ့ခါကျတော့တော်တော်ရသားတွေကပွင့်လင်းတယ်။ဆရာရဲ့ဒီတိုင်းပြောအောင်လည်းတော့မပြီးပါဘူးတဲ့။အဲ့ဒါကျမတို့အပြည့်အဝမခံစားတတ်ဘူးတဲ့။ကျွန်တော်တို့မျက်လုံးထဲမှာမပေါ်ဘူးတဲ့။အဲ့တော့ကျွန်တော်ကမလုံးတင်မလုံးအပ်တဲ့အလုပ်ကိုလုပ်ရပါလေ။တကယ်တော့ကျွန်တော်ကခံစားစေချင်တာတသက်ဖြစ်ပါ။အရှင်းပြတဲ့အလုပ်ကိုမလုပ်ချင်ဘူး။ကျွန်တော်ရှင်းပြတာလည်းမှန်ခြင်းမှမှန်ပါလေ။သို့တော်လည်းပဲကျင်းလေတော်သူတောင်သားတွေကတောင်းဆိုတဲ့အခါကျတော့ကျွန်တော်ကပြောရတယ်။အေးပြားလို့အဲ့ဒါကျွန်တော်နားလည်သလားပြောရရင်တော့လို့။ခင်ဗျားတို့မခင်လားနဲ့မတွေ့ချင်ဘူးလားလို့။ဟာဆရာမကလာပြန်မကရှိလို့လားတဲ့။ဟာရှိလို့ရေးတာဗောလို့ဆိုင်ဆရာလို့။ဟာရှိရင်တွေ့ကြတာဗောဆရာတဲ့။အဲတွေ့ကြရင်လို့အိမ်ပြန်ပြန်ရောက်အောင်ပြန်လို့။အိမ်ရောက်ရင်ကတော့မှန်နေပါလိမ့်ရှိတယ်မလားလို့။ရှိတာဗောဆရာရဲ့။မှန်တယ်ဗာကြည့်လိုက်လို့ခင်ဗျားတို့လုံကြီးဖေမောင်းနဲ့မခင်လာကိုခင်ဗျားတို့တွေ့လိမ့်မယ်လို့။ဟာဆရာလည်းတဘာဒီပြောတာလဲ။မှန်တယ်ဗာကြည့်ရင်ကျွန်တော်တို့ကိုကိုပဲတွေ့မှာဗောတဲ့။အေးလေလို့ခင်ဗျားတို့ကျုပ်တို့ဟာလုံကြီးဖေမောင်းနဲ့မခင်လာတွေပဲမဟုတ်ဘူးလားဗျာလို့။ကျတို့မှာစစ်တပ်ပစ္စည်းတွေအလုံးတေယုတ်ကြီးကိုပေါင်ထားရတာမဟုတ်ဘူးလားလို့မြစ်ကိုပေါင်ရတယ်ဗျာလို့တောကိုပေါင်ရတယ်တောင်ကိုပေါင်ရတယ်ဗျာလို့ကျောက်တံတွေများပေးရတယ်ဗျာလို့ကျွန်းသစ်ပေးရတယ်ဗျာလို့ပြီးခဲ့တဲ့ဒီဘက်ကကျွန်တော်ပျော်ဝင်တာရွာရွာကိုသွားတယ်ဗျာလို့ရွာနာမည်ကជីနီတဲ့အဲရွာလုံးလဲမဆိုင်ဘူးကောင်းမဆိုင်ဘူးပြုံးမလို့ဘူးစိုက်ပျိုးထုံရဲ့ဘာမှမလို့ဘူးဘာလို့တလဲစမင်းရောင်းဝင်လို့တဲ့ကျွန်တော်ရံကုန်မြို့မှာရှိတဲ့စမင်းတွေဝယ်တယ်ဝယ်တယ်ဝယ်တယ်ဆိုတဲ့တရားနေရာရတဲ့ဇမင်တွေဟုတ်တယ်နော်ကျွန်တော်နိုင်ငံလူကြီးနေတယ်အဲ့တော့လိုအပ်တဲ့ကုန်ချမ်းကိုအိန္ဒိယတမူးကနေယူရတယ်တမူးပြည်သူချင်း30လောက်ပါတဲ့ဆာလာအီကြီးတွေနဲ့တမူးကကုန်ချမ်းဝင်တယ်နော်ဘယ်လိုလုပ်သလဲအဲ့ဒီဇမင်အထွေးတွေကိုအချီလေးနဲ့တချောင်းချင်းရှင်းရပါတယ်ပြီးရင်စူးနှစ်ခုကြားမှာဇမင်ကိုညက်ပြီးတော့ဆွဲရပါတယ်လေးလက်မှာ၈လက်မှာနေစပြီးတော့၁၂လက်မှာလက်မှာ20ကျော်အထိဖြတ်ရပါတယ်စနေလမတီနှစ်သိန်းစီရှိပါတယ်တပိတ္တာ။လက်မ20ထက်6သိန်းတီရှိပါတယ်။ကျွန်တော်ရောက်ခဲ့တဲ့ရွာလေးရဲ့အင်ရှင်ဟာအဲ့ဒီသမင်လုပ်ငန်းနဲ့သိန်း3,500တန်တဲ့မြေခွက်5ခွက်လောက်ဝယ်ထားပါတယ်သမင်လုပ်ငန်းနဲ့။စနေပိန်းကားကြီးတွေ5,000ရှိပါတယ်။သမင်လုပ်ငန်းသမင်လုပ်ငန်း။အိန္ဒိယကလူတွေ1,500လောက်ရှိတော့သမင်တွေအများကြီးရမှာပေါ့ဗျာ။ဟုတ်ပြီ။အဲ့ဒီသမင်တွေကိုလာပြီးတိုင်းထွာဆစ်ဆွေးပြီးဝယ်နေတဲ့သူကဘယ်သူလဲဆိုတော့တရုတ်မျိုးသားတူဖြစ်ပါတယ်ဗမာစကားလုံးလုံးမပြောတတ်ပါဘူးကျွန်တော်မေးပါတယ်ဘာလုပ်တာလဲလို့မေးတော့ကျမတို့လည်းပတ်ဆိုင်ရလို့ရောင်းနေတာဆရာတဲ့ဘာလုံးမှန်းမသိဘူးတဲ့အဲ့တော့ကျွန်တော်တို့ကတရုတ်ကြီးကိုအကုန်ပေါင်ထားရပါတယ်အခုကျွန်တော်တို့ကောင်းခန္ဓာကိုယ်ကထွက်တဲ့အမွေးအမင်အားစသူတို့ဝယ်နေပါတယ်နော်ဒါပေမဲ့သူတို့ဘာလုပ်လဲကျွန်တော်အခုချိန်ဒီမသိပါဘူးအဲ့ဒီအချိန်မှာကျွန်တော်တို့မခင်လခင်ဗျားတို့ကမခင်လကျွန်တော်တို့ကမခင်လဒါပြင်ခင်ဗျားတို့ကိုဖိုးလုံးမတွေ့ချင်ဘူးလားချောတော့မရှိတဲ့ကိုဘုံလုံးမတွေ့ရှင်ဘူးလားအိမ်မှာမှန်ရှိတယ်မလားမှန်ရှိမှာ
Cina mahu nyolir ni, cawu jauh cina bah, kupolong tu ya balik me. Cina mahu time ni ni, cina ni. Jadi aku cina mahu tuan ni ni, ni tahu apa? Pinai ni, cawan om ni, tuan ni pinai, kupuli. Cawan ni ni, cawan om ni, sosong pinai ni cawan ni, kupu, lumu ni, simo ni, nengai ni. Nah, nengai ni macam aku tambah lewa paman bata ni dah kisah jadi, sahaja tu pin. Halo, cina mahu nengai ni, demokrasi ni, kupolong ke tu. Cina mahu jauh. Cendol kelihne, tahun tahun tuan ni ada, cuma kau siap siapa ni? Raja, betul ni apa ni? No, macam mana? Kupulung macam mana? Cina tu, kan aku ada tu, mui mui ni orang mac, cina tu yang ni apa ni? Ini cina ni biro, lola de, lembu ni, biaya ni, usang ni ni, cina dia aku jauh pu, cina tu lebih banyak apa? Kali ni bawa mac, si mana biaya itu pibu, mui pibu, cuci apa, atau apa? Lucu tu mami agak leh, kau ye anak agak duit. Kelingan itu, sangat sepi ba. Demokrasi ni tight dah ni, nengah tu nengah lari pejam tadi piabu. Sahur orang macam ni, payah balik me. Tadi piabu macam pide duit, wadana balik pisi macam balik pisi payah balik me. Wadana balik no, bukau malai. Kacau. Demokrasi ni tight dah ni, nengah tu nengah lari macam pejam. Ingat bu, mewu mewu dah mian ha. Amian zong tadi dia nang jawab zilu sana biu tadi tuan ye, ni kau coba deh. Sabi ya, di dua minggu aku hobi apa bahasa siapa tuwe jadi tuan siapa, kau ni? Siapa komputer sampai yang dua, nyuma lumba mian pi jare, kau ni wen lain ni, kau tu no lain tu, pekoh apa, kau ni?